ကာမိတုမိစ္ဆာသာရောဝိရမဏိဒိက္ခာပဒံဓမ္မာတိယာမိကာမိတုမိစ္ဆာသာရောဝိရမဏိဒိက္ခာပဒံဓမ္မာတိယာမိမုဒ္ဒဝါဒဝိရမဏိဒိက္ခာပဒံဓမ္မာတိယာမိသောရာမိရိယမစ္ဆပမာဒဒါနာဝိရောဏိသိခာပဒံဓမ္မာဒိယာမိသောရာမိရိယမစ္ဆပမာဒဒါနာဝိရောဏိသိခာပဒံဓမ္မာဒိယာမိစေဝိတံစေဝိတံသာသမာနောပိသာသမာနောပိသိခာပဒဟံနာသာသမိနာသာသမိစေဝိတံအသက်ဟူ၍ဘောဆိုရသောရုပ်စီဝိတ္တနံစီဝိတ္တဟုစာသမာနောပိအကျဉ်အကျဉ်နဲ့ကြုံ၍စွန့်လျောက်ပါတော်လေသိခာပဒံသတိထသောသတိထသောအင်္ဂါ၅ဌာနဖြစ်ဆုံးသောအင်္ဂါ၅ဌာနဖြစ်ဆုံးသောသီလတိတ်ခာဘုဒ္ဓောဟုသီလတိတ်ခာဘုဒ္ဓောဟုအဟံနဝိတော်တိအဟံနဝိတော်တိနာသာသာမိနာသာသာမိမစလမစလမချိုးဖြဲမချိုးဖြဲမပေါက်ဖြစ်ပါဗျာတိတရဏိနာဂာပြင်းသသီလံသာရုကံကတဝါဓမ္မအပမတိနာတံပါတိထာရှုတိသာသက္ခာပါဠိဆရာတော်ရှိသည်ဗျာတရားရတော်မှာတရားတောင်းဆောက်ပါဝင်ပြေတော်မူပါဗျာပကင်းဝါစိနဝါဤတာပါတာယတာရဝန္တိယဣမေလောကဥပါဒတိတေနောတိတိတုမုတ်တိယဝါဂိတာစကယမြာပမလုနာမချုံမြာမလုယသုသမယစကတရားဖြင့်စေခွေဝေဝါစာစိရိယကုံတော်ရှိတော်မူသောစိနာအလဝေကဗဒမြေမာနာလာဂိရိစသည်မြောင်စွာပွေးကားတို့၌အမည်သာအနိုင်ယူအောင်တော်မူညွန်ဖူးတို့ဖြင့်ကောမြူပိတဲ့ဘုံရှင်တော်မြတ်မြာပကေဝါရှုမြောလုံးစုံတကိုယ်တော်လုံးချက်တည်းလက္ခဏာတော်ရေမုံချေသည်ဖုံးချေထုံထားရှင်တော်မြတ်မြာသည်ဝါဂီတဝါဂီတော်စကားဝဲကြအကွက်လာအောင်မွေပါညွန်ကြစကားနိုင်သည်ပြိုင်ပဲကင်းတော်မူသည်ဖြစ်၍တာရဝန္တိယချိုးဤစိတ်ဤအစီရှုံးဆုံးအကောင်ကိုဖေရိဝေဒရာလာတဖြင့်တဘာဝအတိအနိတာရရှိ၍ထာသောပါဒယမယောလုံးမတည်လုံးအစုံတစ်ဖက်လုံးစိရဲ့ဝချုံငိငိအတိညာပေးခေါ်ဖို့ပြည့်ပြတော်တရားတော်စကားတော်တို့ဖြင့်ဣမေလောကေပြမနဲ့လူကမာလူကမာလာအောင်ခြင်းသာမခြင်းရာရှိသမျှတည်းသည်တတလောကကြီးကိုဥပါဒာတိ1500ကိလေသာတွေချလွဲမြဲဝဋ်ထဲမှာကဲတင်းတကယ်အမ
No man can achieve your dream. La yong na cha, de mi ro haroi. Modiya lo ba do da no hau qua. Una te wo di ma lu ke mu ye lu na. Te de ma mi yo lo ma di lo a song de pe lo. Si ye wo chou ye ye.ติยะปิขอพอมิเมตตาเตยเจตนารอกุนมากะวาทนาวาหิยะมนาเวนะวิเนยาสิเยตตริยะเมยพยาทิวิโรทิวิโรมะรุอาทิเตตุกรุณาชิตายะตะอะภิสกาทโยยาบลุยาสงเถยาสกาเตยาภิสิลิชเวมวะพะจารุภูวาจินทโรสิทตะปัตตะนะทุกขะตาราชวิตุนิสยารอทะคิชินตุเมเปยาตาสุรเลกก็ต่อแกเข้าไปอนุโมทนาญาสาจายายะนี้ตาตนาโรตะกะเร2563กุเนลุโรวะก้อสาตะกะเร1380เนตะคุเนตะโบเรลาซุเซยะกะเรตะกะเร2020ปีเนဖေဖော်ဝါရီလ18ရက်နေ့ညချမ်းကာလအခါသမယမှာရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနစဗုဒ္ဓတိဓမ္မဗိမ္မာန်တော်အတွင်း၌ညချမ်းကာလထေရဝါဒညထူဓမ္မသဘင်ပွဲဖြစ်ပါတယ်အဲ့ဒီသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသဗုဒ္ဓတိဗိမ္မာန်တော်အတွင်း၌စည်ရင်ကျင်းပပြုလုပ်အပ်တဲ့ထေရဝါဒညအထူးတရားဝဲကြီးဟာဆိုရင်အခုလိုဖြစ်ပေါ်လာနိုင်ရန်အတွက်မတည်ပြီးတော့ဓမ္မဒါနဓမ္မပူဇာတရားအလူပေးလူကြတဲ့အလူရှင်အလူမများလည်းရှိပါတယ်အဲ့ဒီအလူရှင်အလူမများကတော့ကွယ်လွန်သူဥစံလွင်တော်ထွေးမခင်ခင်အေးတော်တင်တင်တို့အားရည်စူးပြီးတော့တော်တင်တင်လွင်ခနိုရာ USC 69နှစ်ပြည့်ဝန်းနေအလူပြီးတော့ခင်မွန်းကြီးဆယ်ပါအမှုထား၍အကိုဖြစ်တဲ့ဦးမင်းလွင်အားအမှုထားပြီးတော့ဦးထင်းလွင်နဲ့မမီမီနိုင်ညီကိုမောင်နှမမိသားစုများကမတည်ပြီးတော့လူတန်းကြတဲ့အလူရှင်အလူမများဖြစ်ပါတယ်အဲ့ဒီအလူရှင်အလူမများကဟောဒီညအထူးထေရဝါဒဓမ္မတပင်ပေါ်ကြီးဖြစ်ပေါ်လာနိုင်ရန်အတွက်လူတန်းကြတဲ့အလူရှင်အလူမများဖြစ်ပါတယ်အဲ့ဒီတော့ဒီသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနဇဗုဒ္ဓတိဗိမ္မာန်တော်တွင်၌အခုလိုညချမ်းကာလထေရဝါဒဓမ္မတပင်ပေါ်ကြီးဖြစ်ပေါ်လာဖို့ဆိုတာအလူရှင်အလူမတွေရောဟုတ်တယ်ဇဝတိဗိမ္မာန်ကြီးရဲ့သာသနာအကျိုးတော်ဆောင်ဒကာကြီးဒကာမကြီးများနဲ့အားလုံးသောသာသနာအကျိုးတော်ဆောင်တို့ရဲ့စိတ်တူကိုယ်တူတရားတူနဲ့ကြီးကြီးပြုလို့စည်ရင်ကျင်းပပြုလုပ်လဲလို့ဖြစ်ပေါ်လာတဲ့ထေရဝါဒညာထူဓမ္မတပင်ပွဲဆိုရင်မှားပါမလားမှားပါပါဗျာကဲအဲ့ဒီတော့ဟောဒီထေရဝါဒညာထူဓမ္မတပင်ပွဲကြီးမှာအလုံးသောလူရှင်လူမများသာသနာအကျိုးတော်ဆောင်တရားကြီးတရားမကြီးများနဲ့မြန်မာတနိုင်ငံလုံးတပည့်ဖန်သားပြင်ကကြည့်ရှုနေကြတဲ့တရားချစ်ခင်စိတ်ကောင်းဝင်ကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကိုယနေ့ညမှာဖြင့်ဓမ္မလက်ဆောင်တရားလက်ဆောင်ပေးဖို့ရည်ရွယ်လာတဲ့တရားတစ်ပုဒ်ရှိပါတယ်အဲ့ဒီတရားကတော့ခုတ္တကနိကေဇာတကပါဠိအဋ္ဌကထာ
950ဇတ်တော်မှာလာရှိတဲ့ယက္ခပရိကဇတ်တော်ကိုအခြေခံပြီးတော့ဓမ္မလက်ဆောင်တရားလက်ဆောင်ပြီးမဲ့တရားတော်ရဲ့နာမည်ကကိုကိုကိုကဲတရားတော်ယနေ့ဟောနာကြီးညိုကြမဲ့တရားတော်ရဲ့နာမည်ကဘာတဲ့လဲအလိုညီညီလေးပြောရတယ်ကဲတရားတော်ရဲ့အမည်ကဘာတဲ့လဲကိုကိုကိုဘာလို့ရပါလဲကိုကိုကိုကဲဆိုတဲ့တရားနဲ့ဓမ္မလက်ဆောင်တရားလက်ဆောင်ပြီးမှဟောတယ်မလားကဲအဲ့ဒီတော့ကိုကိုကိုကဲဆိုတဲ့တရားတော်ကိုမဟောကြမနာကြကြသေးမီတရားတော်ပိုင်ရှင်ဖြစ်တော်မူသောမဟာကရုဏာသမပတိညံတော်ယမကပါရိယရိယညံတော်အတယာလူတယာညံတော်ဣန္ဒြိယပရောပရိယတိညံတော်အနာဝရဏညံတော်တပ္ပိညုတရွှေညံတော်ပိုင်ရှင်တရားဘုရားရှင်ကိုရောမြတ်ကြီးနဲ့ယေရှင်ကိုဤပလင်းနဲ့သာသနာပြည်တွင်တွင်သာသနာပြုခွင့်ရအောင်ငယ်စဉ်တောင်ကြီးကိုရင်လေးဘဝကဆလိုဒီလိုရေးဒီလိုဖတ်ဒီလိုမှန်ဖို့တွင်တွင်နှုံးပြဆုံးဆုံးမတော်မူခဲ့တယ်ဆရာဆရာဆရာတွေကိုဓမ္မပလင်ဖွင့်တဲ့အနေနဲ့ရှေးဥစွာရှိခိုးပါမယ်အားလုံးသောတရားချစ်ခင်စိတ်ကောင်းဝင်ကြတဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကလည်းပဲလက်ဥကလေးချီပြီးတော့အာယုံယူလိုက်စေခြင်းပါတယ်အနန္တညာနာသမ္ဗုဒ္ဓဓမ္မမောဟဝိတံတကံဝန္ဒိတဝံဘဝရံကနာအာသရိယံသမေကုရောအဟံအမြတ်ရေစင်ဓမ္မစစ်တို့ဟောမြတ်တော်မီဟုကြံစီအားထုတ်အကျွန်ုပ်၏အနန္တညာနံကျွမ်းမဲ့ဥုံသုံးလုံးစုံအကုန်အစဉ်သိမြင်ပေတတ်အဆုံးမရှိသောညံတော်မြတ်ရှိတော်မူပေထသောတံဗုဒ္ဓံသစ္စာလေးရန်တရားမှန်ကိုမြေတုဓမ္မနိမခံပဲကိုပိုင်ညာဟုံးစွမ်းဖြင့်စုံစံရှာဖွေသိမြင်တော်မူသောဘုရားရှင်ကိုရောမြတ်ကြီးအားဝန္ဒေဝန္ဒမိတွေ့ဖျောင်းကဲစေချောင်းတော်လည်းဖြင့်ဥရှိတေမုံမြတ်လုံးတရာရှိကုန်ကတော်လိုက်ပါ၏ဖျောင်းဝန္ဒိတော်ဝါရှိကုန်ကတော်ပြီး၍မောကဝိပဒနာနယ်လက်ဓမ္မကတိကာရွှေတွန်လေးခေါ်ဖျောင်းတပည့်တော်၏ကိုယ်တော်အယောအသေးအလေးအမြတ်ပြုအပ်ပါပေတော်အာသရိယသာဗုဒ္ဓဘုရားရှင်ဝိနည်းပိဋကတုတ်တံပိဋကအဘိဓမ္မာပိဋကဟုဆိုအပ်သောပိဋကသုံးပုံတို့ကိုဗန္တာတိကတော်ကျမ်းပုံ60ကျော်ပြုစုရေးသားပြီး၍နေလျာမလာလာသမြတံဃာရော900ကျော်တထောင်ကနေတကွာတပည့်တော်ရေကဒိုက်ကမပေါင်းသူတော်ကောင်းတို့ကိုနေစဉ်နန္နေတိုင်းဟောပြောပြတာသို့သောမှ၍ဘဝနဲ့ထံလွန်တော်မူပြီးသောအမရပူရမျိုးမာကနာယုံဆရာတော်ဘုရားကြီးနဲ့နာယကကျုပ်ဆရာတော်ဘုရားတို့ကို၎င်းဝါသတိယသဆရာတော်ဘုရားချမှတ်ထားသည့်ဆရာတော်ဘုရားတိထောင်တတိမဟာကဏ္ဍယုံသာသနာတော်မိမိတို့ကိုယ်တိုင်လည်းကျင့်သုံးမိတကားလနယ်လျာမလာလာရမြတန်ဃာတော်တထောင်ကျော်တထောင်900ခန့်နဲ့တကွာတပည့်တော်ရဲ့ကောင်ဒိုက်ကမာပေါင်းတော်ကောင်တို့ကိုနေစဉ်နန္နေတိုင်းတစင်နီးပေလံပြဆိုဆုံးမှ၍ယခုလက်ရှိသတင်းသုံးတော်မူနေကြကုန်သော
နာယကဆရာတော်ဘုရားများနှင့်အနုနာယကဆရာတော်ဘုရားတို့ကို၎င်းဝါစီယင်စာဤအရှင်ကိုဤပလင်နှင့်သာသနာမြေတွင်တွင်သာသနာပြုခွင့်ရအောင်ငယ်စဉ်တောင်ကြီးကိုရင်လေးဘွားကစလို့ဒီလိုရေးဒီလိုဖတ်ဒီလိုမှတ်ဖို့တွင်တဲ့နှုံးပြစိုးစုံမတော်မူခဲ့တဲ့စကိုင်းတိုင်းဒေသကြီးကလေးမျိုးစကလားဓမ္မယုံကျောင်းတိုက်ကြီးဦးစီဗရာဏနာယကဧကမဟာသရမ္မဇောတိကတဇာဘဝနာထံလွန်တော်မူပြီးတော့ဆရာတော်ဥဒ္ဓမပါဠိနှင့်ယခုလက်ရှိသတင်းသုံးတော်မူနေသောဆရာတော်ဥထေရဝန္တအရှင်သူမြတ်ဗျာ၎င်းကလေးမျိုးအောင်မြင်မှမျိုးချက်ကြောင့်တည်းကြီး၏ဥဇိဝရနာနာယကဖြစ်တော်မူသောဆရာတော်ဥနိဗ္ဗာန်နှင့်နန်းကလေးကြောင့်ဆရာတော်ဥပုဒ္ဒလာတို့အား၎င်းရန်ကုန်မြို့ကဝါဤတိပိဋကမဟာကဏယုံကျောင်းတိုက်ကြီး၏ဥဇိဝရနာနာယကဧကမဟာပန္နိတတိပိဋကတရာတိပိဋကကောဝိတံဘဝနာထံလွန်တော်မူပြီးသောဆရာတော်ဥတ္တမင်္ဂလာလင်္ကာရအား၎င်းရန်ကုန်မြို့ဗဟမဝိတ္တရာယုံကျောင်းတိုက်ကြီးဦးစီဗရာနာနာယကဧကမဟာပန္တိတတိပိဋကတရာတိပိဋကကောဝိတာယောဆရာတော်ဘုရားကြီးအား၎င်းရန်ကုန်မြို့အပိပိဆိုင်ရာထေရဝါဒဗုဒ္ဓတက္ကတော်ကြီးဒုတိယပါမောက္ခချုပ်ဆရာတော်ဒေါက်တာသနဝရပိဝန္ဒဆရာတော်ဗျာ၎င်းရန်ကုန်မြို့ကဘာဤတန်ခတက္ကတော်၌ပဒါနာနာယကတဘောဝသာသနာကျမ်းပြုအကျော်ဘဝနာထံလွန်တော်မူပြီးသောဆရာတော်ဥပောတိတ္တအရှင်သူမြတ်ဗျာ၎င်းရန်ကုန်မြို့မောဂဝိပဒနာဌာနချုပ်ကြီးနှင့်မြန်မာနိုင်ငံတနိုင်ငံလုံးမှရှိတဲ့မောဂဝိပဒနာဌာနအတိတိတို့၏ဦးစီဗရာနာနာယကဧကမဟာပန္တိတအရဟန္တတဆူယာနာတဆူဖြစ်တော်မူသောကျေးဇူးတော်အရှင်မောဂဆရာတော်ဘုရားကြီးအား၎င်းရန်ကုန်မြို့မောဂဝိပဒနာဌာနချုပ်ကြီး၌ယခုလက်ရှိနာယကချုပ်ဆရာတော်ဦးဇနိတာလင်္ကာရဆရာတော်ဗျာ၎င်းရန်ကုန်မြို့မောဂဝိပဒနာဌာနချုပ်ကြီး၌ဒုတိယနာယကချုပ်ဆရာတော်ဘဝနာထံလွန်တော်မူပြီးသောဒေါက်တာဝေကညာနာရှင်ဗျာ၎င်းရန်ကုန်မြို့သာကိတအောင်စစ်ချာမောဂုရိတာကြီး၏ဦးစီဗရာနာနာယကဧကမဟာကမ္မဌာနာစရိယာဒေါက်တာသနတိရိဆရာတော်ဗျာ၎င်းရန်ကုန်မြို့မောဂုဝိပဒနာဌာနချုပ်ကြီးနှင့်မြန်မာနိုင်ငံတနိုင်ငံလုံးမှရှိတဲ့မောဂုဝိပဒနာဌာနအတိတိတို့၏ကမ္မဌာနာစရိယာဆရာဆရာဆရာပေါင်းတို့အားဝင်တယ်ဝနာမိတလုံးတပါးသာတင်ဘူးမြတ်ကျေးဇူးကိုအထိုးနေကရှိခိုးကြောလိုက်ပါ၏အရှင်ဖယားတရားတော်ပိုင်ရှင်ဘုရားရှင်ကိုရောင်မြတ်ကြီးနဲ့ဆရာဆရာဆရာတွေကိုဓမ္မပလင်ဖွင့်တဲ့အနေနဲ့ရှိခိုးလို့ပြီးပါပြီ။အားလုံးသောတရားချစ်ခင်စိတ်ကောင်းဝင်ကြတဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ယနေ့ဟောနာကြီးညိုကြမယ်တရားတော်ရဲ့နာမည်ကပါတယ်လေ။ကိုကိုကိုကဲတရားတော်ဟုတ်တယ်မလား
လောကမှာကိုယ့်ကိုယ်ကိုမကယ်ရဘူးလားမကယ်ရပါဘူးခင်ဗျာကယ်ရမှာပေါ့ကယ်ရမှာပေါ့ဟုတ်တယ်မလားသူတပါးကြီးပဲအာကိုးနေလို့ဖြစ်ပါ့မလားဖြစ်ပါဘူးခင်ဗျာကိုယ့်ကိုယ်ကိုလည်းကယ်တတ်မှာကိုယ့်ကိုယ်ကိုလည်းကယ်နိုင်မှာသူတော်ကောင်းဖြစ်မှာနော်ဟုတ်တယ်မို့လားအဓိကတော့ဘုရားရှင်ကိုရောညာကြီးကကိုယ့်ကိုယ်ကိုကယ်တယ်ဆိုတော့ကိုယ့်ကိုယ်ကိုအာကိုးခိုင်းတာမို့လားအဲ့ဒါကိုပဲဓမ္မပဒပါဠိတော်မှာအတ္တာဟိအတ္တနောနာထောလို့မဟောခဲ့ဘူးလားမဟုတ်ပါဘူးခင်ဗျာတခြားလားကိုယ့်ကိုယ်ကိုကယ်ခိုင်းတာလားကိုယ့်ကိုယ်ကိုကယ်ခိုင်းတာပါခင်ဗျာကယ်ရမှာကယ်ရမှာသူများကယ်ဖို့ကြီးပဲအာကိုးနေလို့ဖြစ်ပါမလားမဖြစ်ဘူးအဲ့ဒီတော့ကိုယ့်ကိုယ်ကိုကယ်တတ်ဖို့ကလည်းပဲအရေးအချင်းနှမျိုးရှိရမယ်ဘယ်နှမျိုးတည်းလဲအဲအရေးချင်းနှမျိုးတည်းမှာလည်းပဲအဲနံပါတ်၁ကတော့အကျင့်စရဏလို့ဆိုတဲ့တီလာပါတယ်လေတီလာမရှိရမှာလားရှိရမှာလားတီလာရှိရမှာဟုတ်တယ်မို့လားဒါမြန်မာလိုဆိုတော့အကျင့်စာရိတ္တဟုတ်တယ်မို့လားပါဠိလိုတော့သီလမို့လားပြီးတော့အရေးအချင်းပါတယ်လေအရေးချင်းဆိုတာပါဠိလိုပညာပါတယ်လေဒါဆိုရင်ကိုယ့်ကိုယ်ကိုကယ်နိုင်မှုအတွက်ကိုအကျင့်စရဏလို့ဆိုတဲ့သီလရဲ့အရေးချင်းလို့ဆိုတဲ့ပညာရဲ့ဒီတရားနှစ်ပါးရှိမှကိုယ့်ကိုယ်ကိုကယ်နိုင်မှာတော့ဟုတ်တယ်မို့လားအဲ့ဒီကိုယ့်ကိုယ်ကိုကယ်နိုင်မှုအတွက်ကိုသီလနဲ့ပညာရှိတာဟောပဲစာမားကတော့သူတော်ကောင်းလို့ခေါ်တယ်ပါတယ်လေသူတော်ကောင်းပါဗျာသူတော်ကောင်းပါဠိလိုတပ်ပူရိတတန်တော်ပူရိတော်တပ်ပူရိတော်ကိတာခတ်သိငြိမ်းပြီးတဲ့ပုဂ္ဂိုလ်ဘာရင်ငြိမ်းပြီးတာလဲကိလေသာတွေငြိမ်းပြီးတဲ့လူကတခြားလားသူတော်ကောင်းလားသူတော်ကောင်းနေရလဲပဲတခြားလားကိုယ့်ကိုယ်ကိုကယ်သွားတာလားဒါဆိုရင်လောကမှာပြောနေကြတဲ့အရာထဲရွာထဲမှာပြောနေတဲ့သူတော်ကောင်းသူတော်ကောင်းဆိုတာတခြားလားသီလနဲ့ပညာပြည့်စုံရမှာလားသီလနဲ့ပညာပြည့်စုံရမှာပါဗျာအဲ့ဒီသီလနဲ့ပညာတရားနှစ်ပါးပြည့်စုံရင်သူတော်ကောင်းဟုတ်တယ်မို့လားဒါဆိုရင်လောကမှာသူတော်ကောင်းလို့ပြောပြောနေတာသူတော်ကောင်းဆိုတာဘာနှစ်ပါးနဲ့ပြည့်စုံရမှာလဲအဲ့ဒီမှာပြောကြတယ်လောကမှာသူတော်ကောင်းသူတော်ကောင်းသူတော်မှကိုကောင်းမှလို့လောကလူတွေမပြောကြဘူးလားမပြောကြပါဘူးခင်ဗျာ။ तू ကတော်တော်မတော်တော်ကိုယ့်ဘက်ကတော့ကောင်းပေးရမှာတော့ဟုတ်တယ်မို့လား။ तू တော်မှကိုကကောင်းမယ်ဆိုရင် तू ညံ့ရင်ကိုကမကောင်းဘူးဆိုတဲ့အတိတ်ပဲမရောက်ဘူးလားမရောက်ပါဘူးခင်ဗျာ။ကိုကမကောင်းဘူးဆိုတော့မကောင်းဘူးဆိုရင်တော့ဒါသူတော်ကောင်းစိတ်ရင်းမဝင်တော့ဘူးနော်။သူတော်ကောင်းစိတ်ကိုမဝင်ဘူးဆိုပြောင်းပြန်လေးသိစမ်းပဲတဲ့ဝင်သွားတယ်။အဲ့ဒါပဲအဲ့ဒါပဲဟုတ်တယ်မလားကဲအဲ့ဒီတော့သူတော်ကောင်းဆိုတာဘာနဲ့ဘာပြည့်စုံရမှာလဲသီလနဲ့ပညာပြည့်စုံတဲ့သူကိုသူတော်ကောင်းအဲ့ဒီသူတော်ကောင်းတွေကတခြားလားကိုယ့်ကိုယ်ကိုကယ်သွားတာလားယောဂီတို့လည်းကိုယ့်ကိုယ်ကိုကယ်တတ်ဖို့မလိုဘူးလားမလိုပါဘူးခင်ဗျာလိုတာဘူးဘယ်လောက်ထိကယ်ရမှာလဲဆိုနိဗ္ဗာန်ရောက်တဲ့အထိကယ်ရမှာဘာတယ်လဲနိဗ္ဗာန်ရောက်ဖို့ကလည်းပဲနံပါတ်၁၅ပါးသီလခါဝဲပစုတ်ကတော့အစ်စ်နဲ့လဲပြီးမလုံရဘူးလားမှန်ပါဘူးခင်ဗျာလုံရတယ်ပြီးတော့ပညာကလည်းပဲဝိပဿနာပညာတွေမရှိရဘူးလားရှိရပါဘူးခင်ဗျာအဲ့ဒီဝိပဿနာပညာတွေအစ်စ်မြင်လိုက်ရင်မေတ္တညာဖူပညာရောက်ရင်တခြားလားနိဗ္ဗာန်ရောက်ပါလားရောက်ပါဘူးခင်ဗျာအဲ့ဒီတော့နိဗ္ဗာန်ရောက်တဲ့အထိကိုယ့်ကိုယ်ကိုမကယ်ရဘူးလားမကယ်ရပါဘူးခင်ဗျာကယ်ရနိဗ္ဗာန်ရောက်ပြီဆိုရင်ပူချင်းပေးကလည်းလွတ်တယ်နာချင်းပေးကလည်းတည်ခြင်းပေးကလည်းဘူနာတိဒုက္ခတွေကလွတ်သွားတာတခြားလားကယ်လိုက်တာလားကယ်တာပါဗျာတိလနဲ့ပညာပြည့်စုံရမှာတော့ဟုတ်တယ်မို့လားဒါနဲ့ပတ်သက်လို့950နိဗ္ဗာန်တော်မှာအကြောင်းလေးပြောပြအောင်မယ်တောရွာတရွာမှာအကြောင်းတိုင်ဆရာတော်ကြီးတပါးရှိခဲ့ဘူးတဲ့နော်အဲ့ဒီဆရာတော်ကြီးကဖို့ထိုးတဲ့အလုပ်ကိုဝါဒနာပါတာဖို့ထိုးတယ်ဆိုတာဓာတ်လုံးလေးအောင်ကျင်လို့မို့လားဓာတ်လုံးအောင်ကျင်တော့ဖို့ထိုးတာဖို့ယုံကြီးဆောက်အဲ့ဒီဖို့ယုံထဲမှာမိသွေးတွေဘာတွေနဲ့အဲ့မှာလုံလေးတွေထည့်ပြီးတော့အဲ့ဒီလုံထဲမှာပြဒါကဘလောက်ဓာန်ကဘလောက်ဘောကဘလောက်ကြီးကဘလောက်ငွေကဘလောက်ဆိုမှထည့်ပြီးမှဖို့မထိုးဘူးလားမထိုးပါဘူးခင်ဗျာအဲ့လိုဖို့ထိုးလဲလို့အောင်သွားရင်တခြားလားဓာတ်လုံးရမှာလားမရပါဘူးခင်ဗျာ
ပြဓာဖြဲ့ပြီးထိုးတော့ပြဓာနဲ့ပြီးတဲ့ဓာလုံးမို့လားပြဓာသေးတယ်သေးတဲ့ကဓာကိုရှင်အောင်တွင်းပြဓာရှင်လုံးဆိုတာမရှိဘူးလားချုံလိုက်ရင်တခြားလားတက်လုံးမဲလားအဲ့ဒီတော့ပြဓာရှင်လုံးတွေကပြဓာသေးအောင်တွင်းပြဓာသေးတဆွေယဝတဲ့ဘာတဲ့လဲတဆွေလုံးတစ်မျိုးလုံးချမ်းသာတာကိုပြောတာတော့အဲ့ဒီပြဓာနဲ့ထိုးတဲ့ဓာလုံးလေးရပြီဆိုရင်ဘယ်ရာဝတ္ထုကိုထိထိရွှေဖြစ်စေဆိုရင်ရွှေမဖြစ်ဘူးလားဖြစ်တယ်ဖြစ်တယ်အခုဒီရှင်းမှာရှိတဲ့ကမရာကြီးတို့ထိလိုက်ရွှေဖြစ်တယ်ဆိုရင်ရွှေမဖြစ်ဘူးလားဖြစ်ပါဗျာရွှေကမရာကြီးဖြစ်သွားမှာမဟုတ်လားဝိုင်းလူကြမယ်ဖြစ်ချင်တာဟုတ်တယ်မဟုတ်လားကဲဒီမှာမိလုံးကြီးရှိတယ်အဲ့ဒီမိလုံးကြီးထိလိုက်လို့ရွှေဖြစ်စေဆိုမဖြစ်ဘူးလားတခြားအစွမ်းလားဓာတ်လုံးအစွမ်းလားဓာတ်လုံးအစွမ်းရှိတယ်နော်ဟုတ်တယ်မဟုတ်လားဒါကတော့ logic line နေပေါ့ဟုတ်တယ်မို့လားကဲတန်တရားထုတ်လိုက်တော့တန်သွေးရင်တပြီဝတဲ့တန်တရားထုတ်လိုက်လို့ဖြစ်လာတဲ့ဓာတ်လုံးကတပြီလုံးမဝဘူးလားကြားဖို့မှလိမ့်မယ်ပကံလက်တက်ကအရှင်အစ္စဂောဏတို့ဘာလို့ကြားဦးတယ်မို့လားဓာတ်လုံးအစွမ်းနဲ့ဟုတ်လားမြေရှိုးပြီးတော့ဝိုးပြန်သွားတာဒီကြားဦးတယ်မို့လားတခြားလားဓာတ်လုံးအစွမ်းလားအဲအဲ့ဒီတလုံးရရင်နဲ့အဲ့ဒီဆရာတော်ကြီးကသူကအသက်ရာကျော်ထောင်ကျော်ရှိတယ်ဆိုမှတနည်းအားဖြင့်ပြောရင်သူ့ကိုယ်သူအသက်ရှည်အောင်ကယ်နေတာမို့လားဒါကတော့လောကီကြီးနဲ့ကယ်တာတော့ဟုတ်တယ်မို့လားလောကီကြီးနဲ့ကိုယ့်ကိုယ်ကယ်နေတာမို့လားတခြားလားအသက်ရှည်စေနေခြင်းလို့လားကယ်နည်းတစ်မျိုးပဲမို့လားဒါပေမဲ့လို့ဘယ်တော့ပဲအသက်ရှည်စေပါလမ်းဆုံးတာကတော့စရာမရဏပဲမို့လားဒါကတော့လောကီကြီးနဲ့ကဲတာအသက်ရှိအောင်ကဲတာခုနကပြောတဲ့နိဗ္ဗာန်ရောက်အောင်ကဲတာကတော့သီလတမာတိပညာဆိုတော့လောကုတ္တရာနဲ့ကဲတာမဟုတ်လားကဲအခုလောကီကြီးနဲ့တရားလေးဘုဒ္ဓရာပြည့်နားထောင်ကြည့်လိုက်ဓာတ်လုံးစွမ်းပြီဆိုရင်ဓာတ်လုံးအောင်ပြီဆိုရင်မြေရှိုးမိုးပြန်လို့မရဘူးလားကိုပြောက်လို့မရဘူးလားရတယ်ရတယ်ဓာတ်လုံးရဲ့အစွမ်းပါစွမ်းလဲဒါနပတ်တလို့ဘုဒ္ဓတာလေးနည်းမြဝေဦးမယ်ဖုံဖုံတို့ဒီအသက်20ကျော်ပေါ့ရမ်းငယ်ဘဝတုန်းကအဲ့ဒါဆရာတော်ကြီးတပါးနဲ့ယဉ်နေတော့ဒုနယ်ကိုအလဲလာခဲ့ကွာဆိုမှလိပ်စာကလေးပြီးလို့စာမွေးတွေဖြီးပြီးတဲ့အခုလိုနွေရတယ်ပေါ့အလဲသွားခဲ့ကုန်တယ်အဲ့ဒီဆရာတော်ကြီးနဲ့ခင်တာလည်းပဲဇူတရဏတန်ခါဆေးရုံမှာဖုံဖုံရဲ့တငယ်ချင်းကဆေးရုံတက်တော့ဖုံဖုံကလိုက်ပြီးတော့ပြုစုပေးတာဆရာတော်ကြီးကလည်းစေုံတက်တော့သူနဲ့ကရင်ချင်းရှင်ရဲ့ဆိုတော့ဆရာတော်ကြီးလည်းမကြည့်ရလို့သူ့ဘာပြုစုပေးတာဆရာတော်ကြီးကချောင်းဆိုးတာသူကသူ့ကိုပြုစုမဲ့တကားလည်းရံကုန်မြို့ထဲမရောက်ဘူးလို့ရှောက်လဲနေတာသူကအဲ့ဒါအနေနဲ့ဘုံဘဝမြင်တော့မနေနဲ့တော့အဲ့ဒါထွေးကန်လေးစေးပေးချောင်းဆိုးတဲ့ကမ္ဘာကျော်လေးတွေနှိပ်ပေးစတယ်လှုပ်ပေးတော့ဆရာတော်ကြီးကခင်းတာသူကမောင်မစင်းနဲ့တော့နယ်ကိုလည်းအားတဲ့ကအလေလာခဲ့ဖို့ကွာဆိုမှဆရာတော်ကြီးကဈေးရုံစင်းတော့သူ့ရဲ့လိပ်စာကလေးပြထားခဲ့တာဒီလိုနဲ့ချုံလိုက်မယ်လူရည်ရောက်တော့ဘုံဘုံတို့ကဒီစာဖြေပြီးတော့အဲ့ဒီဆရာတော်ကြီးကြောင်းအလေတော်တာဒီနယ်မှာပေါ့ဆရာတော်ကြီးကသူကဓာတ်လုံးအစွမ်းနေရှိတော့ဘုံဘုံတို့ရောက်တော်တဲ့နေ့မှာပဲသူကဓာတ်လုံးကိုထုတ်ပြီးတော့ဂိုင်ကြည့်နေတာအမျိုးမျိုးကိုလည်းဒီလက်ကြည့်ဓာမီလေးနဲ့ထိုးအဲ့လိုထိုးလိုက်လို့ရှင်ဓာတ်လုံးကတက်တက်တက်နဲ့ရောင်စုံထွက်နေတာအဲ့ဒါနဲ့သူ့ရှိခိုးနဲ့ဆရာတော်အဲ့ဒါဓာတ်လုံးမို့လားလို့ကြောက်ရေဟုတ်တယ်ကြီးတယ်ဆရာတော်လို့ဘုဒ္ဓတာပြတပြီးတော့ကိုင်ကြည့်လို့ရမလားလို့ပြောရတာပေါ့တဲ့ကိုင်ဆိုရင်မှအဲ့ဒါစတိလက်မှန်တဲ့လေးကိုဓာတ်လုံးလေးထည့်လိုက်တာဘုံဘုံကလည်းပဲအဲ့ဒါအဲ့ဘုဒ္ဓတာအနေနဲ့ပေါ့ကြည်စင်ဇောနေပဲအဲ့ဓာတ်လုံးကိုကိုင်ပြီးတော့ကြည့်လိုက်တာလက်ထဲလေးရောက်ရောပူလုံးလို့ဟိုဘက်ဒီဘက်ရွှေ့နေရတာကိုင်လို့ကိုမရဘူးပူလုံးလို့အဲ့ဒါဒီပဲအဲ့လိုရွှေ့နေရမယ်နောက်ဆုံးမခံနိုင်လို့အဲ့စတိလက်မှန်လေးတည်းပြန်ထည့်လိုက်တာဆရာတော်လို့တပြိတော့ကိုင်းလို့လည်းမရအောင်ပူလိုက်တာဆရာတော်ကျတော့စင်ကင်းနေပြီကိုကိုင်းကြည့်နေတာပါလားလို့ပြောတော့အေးတဲ့ကိုနဲ့ထိုင်မှကိုကိုင်းလို့ရတာဟုတ်တော့ဘူး तू လှုပ်ထားတဲ့ဓာတ်လုံး तू အောင်မှ तू ပဲကိုင်းလို့ရတာမဟုတ်လားတခြားလူကိုင်းလို့ရပါမလားအဲ့ဒါပဲ तू ဆွမ်းနဲ့ तू မရှိဘူးလားရှိတယ်ရှိတယ်နောက်လင်းကားနဲ့ကြာတော့အဲ့ဒီဆရာတော်ကြီးပြန်တော်မူလေကြာတော့သွားကြတော့သွားတော့ဆရာတော်ကြီးရဲ့ဓာတ်လုံးအစွမ်းလည်းဖြစ်မှာပေါ့သူရဲ့ဖုံးကန်နေရကြာဥဒါမှတ်ဥဒါတော့အဲ့ဒီဓာတ်လုံးအောင်ရင်တိတိ70ပါအောင်တယ်လို့ကြာဥဒါကိုကာယတိတိဒနာတိတိပိယတိတိစသည်စသည်ပေါ့
အဲ့ဒီမှာသူဓနာတကိအောင်တာလည်းဖြစ်မှာပေါ့သူဒီတန်ခါနိုင်ကဥပဒါတွေနဲ့ဌာနဆိုင်ရာတွေနဲ့သူတက်တာတွေဖွင့်ကြည့်တော့ကြောက်တယ်အနီဘူးလေးတွေရောအစိမ်းလေးတွေစတဲ့စကြောက်တယ်ရောရွှေရောအများကြီးရတာပဲအဲ့ဒီခက်ကဒီဓာတ်ပုံရဲ့ကင်မရာဒီဖလင်လိုက်ထည့်တဲ့ဘူးလေးတွေမြင်မှုပါလိမ့်မယ်အဲ့လိုဘူးလေးတွေနဲ့ပြည့်နေတာပဲအော်လို့ဆရာတော်ကြီးလောကီဘက်မှာတော့တော်တော်စွမ်းလာပဲလို့အဲ့ဒီတော့တခြားလားဓာတ်လုံးအစွမ်းလားဓာတ်လုံးအစွမ်းမြေရှို့မိုးပြန်နေတယ်ထိလိုက်တဲ့အရာရွှေပြည့်ဆိုမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တယ်ပြီးတော့ तू ကကိုပြောက်တည်းလဲရတယ်နော်ဒီပတ်ဝန်းကျင်ကပြောတာပေါ့ဒီဆရာတော်ကြီးဟာတဲ့စဘာပင်ပေါ်လမ်းလျှောက်သွားတာစဘာစီတစီတောင်မကြွေဘူးဆိုတော့မစွမ်းဘူးလားမှန်ပါတယ်ဗျာဒါကတော့ပတ်ဝန်းကျင်ကပြောတဲ့စကားပေါ့အဲ့ဒီတော့ဓာတ်လုံးအစွမ်းနေမရှိဘူးလားဘုံဘုံကတရားပြောတဲ့တော့အခြေခံလေးအုံမြချနေတာတော့ဟုတ်တယ်မဟုတ်လားကဲအဲ့ဒီတော့ဓာတ်လုံးအစွမ်းကမြေရှိုးမိုးပြန်ဆိုတော့ကိုပြောက်တယ်ရောမရဘူးလားရတယ်အဲ့လောက်စွမ်းတာဒါသူ့အနေနဲ့စွမ်းနေတော့လောကီအစွမ်းစားတွေမရှိဘူးလားရှိတယ်အဲ့ဒီတော့တို့ယောဂီရောကိုပြောက်တယ်မလို့ခြင်းဘူးလားလို့ခြင်းပါတယ်ဟုတ်လားလို့ခြင်းကိုပြောက်စေးလေးတော့ပြင်မယ်ကိုအိမ်ရောက်မှကိုဖော်ကြည့်ပေါ့ဟုတ်တယ်မဟုတ်လားလိုက်ဆိုလိုက်မကြီးတပိတ်မကြီးတပိတ်စားတပိတ်စားတပိတ်သုံးပိတ်ကနခုံသုံးပိတ်ကနခုံမနေ့စည်းလုံးမနေ့စည်းလုံးညစည်းလုံးညစည်းလုံးနေ့စဉ်မမှန်သုံးနေ့စဉ်မမှန်သုံးတွားတော့တင်ញိုင်ကုန်တွားတော့တင်ញိုင်ကုန်ဘယ်ရောက်သွားတာလဲတင်ញိုင်ကုန်ရောက်လို့တေလို့တကြိုးစစ်တဲ့ထက်လေးကိုမပြောက်ဘူးလားအဲ့ဒါပဲမကြီးတပိတ်တဲ့မကြီးရတပိတ်တာတဲ့စားကလည်းဘယ်လောက်တဲ့လဲစားတပိတ်သုံးပိတ်ကနခိုးတဲ့ကနခိုးကဘယ်နဲ့ပိတ်တာလဲအကုန်လုံးဝင်းလျှော်တဲ့ဟာတွေပဲဟုတ်တော့ပြီးတော့ဗားလိုက်လဲမနေစည်းလုံးညာစည်းလုံးနှစ်ခါတော့စားရပါလေသွားမလုံးနဲ့နေရပြေးပါတော့နေရွှေတုံလေးဆရာတော်ပြောလိုက်လို့ကိုပြောင်စည်းဖော်လိုက်တာသေပါပြီဆိုအမှုပတ်နေဦးမယ်တကယ်လို့တောက်မယ်ဆိုလေခေါင်းနားမှာမြောက်တော်မှာဥကြော်သူလို့ရှိတယ်မို့လားနာရေးကုကြည့်မှုအတည်းအဲ့ဒီအရင်ဖုံးစဲဟုတ်လားအဲ့ကိုပြောက်စည်းစားတော့တောက်တော့မယ်ဆိုရင်ဥကြော်သူရေကျွန်တော်တော့ကျမတော့ကိုပြောက်စည်းစားတော့မှာဟုတ်လားဝင်းလျှော်ပြီးတော့အဲ့ဒါတည်သွားမယ်သွားမလုံးနဲ့စဉ်းစားကြည့်လေတင်ញံကုံရောက်လို့တကြိုစတဲ့ဆက်ပြီးရှုပ်လိုက်ကိုမပြောက်ဘူးလားအဲ့ဒါကိုပြောက်စီတဲ့တဲ့ဟုတ်တယ်မလားကဲရှိစီတော့အဲ့ဒီခါကျတော့ဆရာတော်ကြီးကဓာတ်လုံးရအောင်သူဖို့မထိုးလာဖို့ထိုးတာဖို့ထိုးတာအဲ့ဒီမှာចောင်းသားလေးနှစ်ယောက်နဲ့အဲ့ဒါចောင်းသားတစ်ယောက်ကဟဲ့ចောင်းသားလာမင်းရင်လို့ကန်ရင်လို့တဲ့အဲ့ဟိုတယောက်လာစမ်းဒီကိုမင်းဖို့ချိုးဆွဲဆိုမှရွှေဆွဲကန်လာသူကအဲ့ဒါဆရာတော်ရဲ့တန်မိညက်ကြီးနဲ့မီဒီယာဝန်တော့ចောင်းသားလေးလည်းရှိရှိနဲ့ပူကြိုးယူဆွဲလေးမမြည်ဘူးလားမမြည်ပါဘူးဗျာမြည်တာပေါ့သူကဖားပူရက်လေတွေမုတ်တာမို့လားအဲ့ဒီမှာမှမိသွေးတွေနဲ့မိရဟုံးနဲ့မတောက်ဘူးလားမတောက်ပါဘူးဗျာအဲ့ဒီမှာပူကြိုးလေးရဲ့အတန်လေးကရှီထဲရှီထဲလို့မြည်ရဲဆွဲလိုက်လို့ရှိတယ်ဟုတ်လားဘာလဲလဲရှီထဲရှီထဲရှီထဲညာအကုန်ထဲရတာတော့ဟုတ်တယ်မို့လားဆရာတော်ကြီးရဲ့အဲ့ဒါသူ့မှာရှိတဲ့ပတ်စံလေးရဲ့အဲ့ဒါဝယ်ရတာလေကြာကဘလောက်တန်းကဘလောက်ပေါ်ပါဘလောက်ကြီးကဘလောက်မဝယ်ရဘူးလားအဲ့ဒါလေးထည့်ရတာကလုံးလုံးချင်းလုံးပစံနေလဲကုံရောကြောင်းလဲမှာလှူထားတဲ့သင်္ကန်းလေးမရှိဘူးလားအဲ့ဒီသင်္ကန်းလေးပါရောင်းပြီးတော့ထည့်တခါမိသွေးလုံလို့ဆိုပြီးမှအဲ့ဒါမိသွေးကိုပစံကလည်းမရှိတော့ကြောင်းလဲရှိတက်ပင်လေးကိုလှဲခုတ်ပိုင်းဖြတ်ပြီးတော့ထင်းဖြစ်နေမလောက်ရဘူးလားမှန်ပါပါဘုရားကြောင်းလဲကတက်ပင်လေးကုံတော့အဲ့ဒါရွာတွေကရွာသားတွေကုံတော့ရွာတွေကတက်ပင်လေးကိုခုတ်ဖြတ်ထည့်ဆိုက်ရတာရွာတဲ့ကတက်ပင်လေးအကုန်လုံးလဲတုတ်တန်စသင်းငယ်ဝမှာရှိတဲ့တက်ပင်လေးမခုတ်ရဘူးလားမခုတ်ပါဘူးရှိတဲ့ညာအကုန်မထည့်ရဘူးလားမထည့်ရဘူးဓာလုံးအောင်ခြင်းလို့ပါအောင်ခြင်းလို့လဲအဲ့ဒီမှာចောင်းသားလေးဆွဲတဲ့ဖူကျိုးလေးကရှိတယ်ရှိတယ်ရှိတယ်လို့ပြီးတာလေအသိနမိတ်ကောင်ကရှိတဲ့ညာအကုန်မထည့်ရဘူးလားမထည့်ရဘူးထည့်ရတာဓာလုံးအောင်ခြင်းတော့သူခင်ဗျာဆရာတော်ကြီးမရင်နေရဘူးလားမရင်နေရဘူးအရင်အနည်းတွေလောက်ရတာအဲ့ဒီမှာဆရာတော်ကြီးကဓာတ်လုံးလေးလည်းဖြစ်လာရင်
စွန်စားကွန်စားမြို့ထဲရွာထဲအိမ်ကြီးကိုသွားတော့တပားနဲ့ပါကြုံနေတွေ့ကြတာမဟုတ်လားကိုတော့ကြည်စားအောင်ဒီပြီးတော့တလုံးတမီးပဲကြံတော့တယ်ဘယ်နဲ့မီးတယ်လဲတော်ရည်တာပေါ့တမီးတာကြံလို့ရှိတယ်များတက်ပင်ကြီးလဲကောင်းပြီမို့လားအဲ့ဒါဟိုကိုတော့ကလည်းအားကြံတယ်ကိုတော့တပီတော့မှလည်းရှိတယ်ကြည်အောင်ဆိုမှတလုံးနေမကြွားကြဘူးလားကြွားကြတာတော့ဒီခက်တော့ကားတွေကြွားကြွားဟုတ်တော့မလားအဲ့ဒါတလုံးနေကြွားကြတာကြည်စံနဲ့ကိုတော့တဲ့တပီတော့တလုံးမှာတဲ့ပုတ်လိုက်ရင်ပြောင်းနေပါတယ်လေဆောင်းမြန်တော့လဲလေးတယ်ပါတယ်လေတလုံးလေးကိုပုတ်လိုက်ရင်ပြောင်းလို့ဝင်းဆောင်းထားတော့လဲကြာတော့မလေးဘူးလားပုတ်လိုက်ရင်လည်းပြောင်းတယ်ဆောင်းမြန်တော့လဲလေးတယ်ရေစိမ့်ကတခါတော့ပေါက်လိုက်တဲ့သေးတယ်တလုံးလဲစွန်းပါစွန်းပါရီပေါက်တော့တောက်ကြည့်ဘောတိကျယ်ကိုကတကောတောက်ကြည့်ဘောဟုတ်တယ်မဟုတ်လားအဲအရာတဲ့ပဲဓာတ်လုံးအစွမ်းဓာတ်လုံးလို့ကျွန်တော်မထိုးကြဘူးလားထိုးတာထိုးတာထိုးတာအဲ့ဒီခါကျတော့မှခုနကကြောင်းသားလေးတည်းလားဒီတိုင်းနေမှာလားကြီးလာအောင်ပါလားကြီးလာပါဘူးဒီလိုနဲ့အရွယ်လေးရလာတော့ဆလေးနဲ့15နှစ်လောက်ရောက်တော့ကိုရင်ဝက်ပေးတာကိုရင်နှစ်ပါးဖြစ်မတော်ဘူးလားဖြစ်ပါပါဘူးကဲချုံလိုက်ကြဆိုအဲ့ဒီကိုရင်နှစ်ပါး16နှစ်ကျော်လာပြီအသက်ဘယ်လောက်ရောက်လာပြီလဲ19နှစ်လဲကြော်ရရှိတော့ကထုံးစံဇာတို့ရမိတာဟဲ့ကိုရင်လာဟုတ်ဟိုကိုရင်လာစမင်းအသက်ဘလောက်လဲတပီတော်19နှစ်ကြော်ပါဗျအေးဟိုတပတ်လာအောင်လောက်မင်းရောဘယ်နှစ်နှစ်လဲတပီတော်လဲ19နှစ်ကြော်ပါဗျအေးလာမနဲ့ဆိုမလို့အသက်20ပြည့်ပြီဆက်ဝက်မလားလူထွယ်အောင်မလားဆက်ဝက်မယ်ဆိုတော့လာမနဲ့မလို့ငါရမ်းခံပြီးမှရှိတော့ကမေးတာမလားအဲ့ဒီမှာခုနကကိုရင်ကြီးနှစ်ပါးတပိတော်တို့မဝတ်တော့ပါဘူးဗျာဆိုမှနှစ်ပါးလုံးထွက်သွားတာတော့ဒီလိုနဲ့အရာကိုယ်အိမ်ကိုယ်ရွာရောက်သွားတဲ့အခါကျတော့ကိုရင်လူထွက်နှစ်ယောက်မို့လားတယောက်ကတော့ဇရာတော်ကြီးဖိုထိုးစဉ်အခါတုန်းကသူကကြိတ်ထားတာဇရာတော်ကြီးကဘယ်ချိန်မှမိကိုပြင်းပြင်းထိုးတယ်ဘယ်ချိန်မှမိကိုလျှော့တယ်ကြားကဘလောက်ထဲတယ်ဘောကဘလောက်ဓာန်ကဘလောက်ကြီးကဘလောက်လဲမထည့်ဘူးလားအဲ့ဒါလေးတွေကိုမှတ်ထားတာတယောက်ကခုတယောက်ကတော့ပေါ့ပေါ့ရောရောနေလာလိုက်တာမတ်ရမလည်းမသိကြည်ရမလည်းမသိလေးလာရမလည်းမသိအဲ့ဒီမှာမှတ်ထားတဲ့ကိုရင်လူထွက်တယောက်ကတော့အင်္ဂါလည်းပဲပြေလည်တဲ့အခါကျတော့သူတို့အိမ်လည်းရောက်ရောသူကအဲ့ဒါဖိုးယုံဆောက်ပြီးတော့ကိုယ်တိုင်ဖိုးထိုးတာခုတယောက်ကတော့မှတ်သားမလည်းမသိလေးလာရမလည်းမသိနဲ့အမှုမဲ့အမှတ်မဲ့နေလာလိုက်တာလူလည်းထွက်အိမ်လည်းရောက်ရောစင်စင်ရဲရဲနဲ့ထင်းခွေရှာစားတော့ရတာတော့နှစ်ယောက်ရဲ့အကျိုးပေးသူဝမလားမှန်ပါဗျာအဲ့ဒီမှာခုနကမှတ်သားထားတဲ့တယောက်ကတော့အိမ်လေးရောက်ရင်ဖိုးထိုးလိုက်တာသူကကြတာတည်သွားတာကြတာပါဖြစ်သွားလဲမှန်ပါဗျာကြတာလည်းတည်ရောအဲ့ဒီကြတာကိုရှင်အောင်ပြန်ထိုးလိုက်တော့ရတဲ့ရှင်လုံးမရတော့ဘူးလားမှန်ပါဗျာရတဲ့ရှင်လုံးလည်းရလည်းရရောပျော်ပြီးတော့မြေရှိုးမိုးပြန်ခုံပြန်ကြော်လွားလျှောက်လို့တော့သူကတော့ပျော်သွားတော့ဒီလိုနဲ့အဲ့ဒါရွာမှာလည်းမနေတော့ဘူးဝိဇ္ဇတို့တွေနေတဲ့ကန္တမာဒနာတောင်ဝမ်းကိုရွှေ့သွားတာမဟုတ်လား။အဲအဲ့ဒီမှာနေလိုက်တာ3နှစ်3ခုကြာပြီ။ဘယ်လောက်ကြာပြီလဲ။3နှစ်3ခုကြာပါဘူး။ကဲလောရွာမှာလည်းပဲသူ့ရဲ့ကိုရင်လူတွေတငယ်ချင်းတယောက်မကြံခဲ့ဘူးလား။မကြံခဲ့ပါဘူး။သူကလည်းပဲအဲ့ဒါတော်တယ်ကိုသွားလိုက်ဟုတ်လား။ထင်းလေးခုန်လိုက်ဖြတ်လိုက်ချက်လိုက်ပြီးတော့ရွာကိုယူလာလိုက်ရောင်းလိုက်နဲ့ထင်းခွေတမတော်သားလူနဲ့ဖြစ်မနေဘူးလား။တော်ရမှာတော့တိကျတလေးထောင်ကျန်းလို့တက်ရတော့ပြင်ကြောလို့စတယ်ပတော့လို့စတယ်ထင်းနေရလဲအများကြီးရှိတယ်မို့လားအဲ့ဒီထင်းလေးကိုတက်ပင်တွေကိုခုန်လဲအပိုင်းအပိုင်းအပိုင်းဖြတ်ဖြတ်ပြီးတော့နွယ်ကျိုးနဲ့စီချီနောင်ပြီးတော့အဲ့ဒါရှေတစည်းနောက်တစည်းနဲ့အလဲမှာဝလုံးထိုးပြီးတော့ထမ်းပြီးတော့ထင်းခွေတမတော်သားလှုပ်နေအဖြစ်နေအဲ့ဒါရွာမှာထင်းရောင်းပြီးတော့မစားရဘူးလားစားနေရတာတနေ့ခါကျတော့အဲ့ဒီမှာအဲ့ဒီတော်ရင်ကြီးမှနေတဲ့ဘလူးမကဩအမောင်လူသားတော်သားလူနဲ့ငါတော်ရဲကိုလာလာပြီးတော့ထင်းနေခုတ်ဖြတ်နေတာသုံးနဲ့သုံးမျိုးရှိပြီအဲ့ဒီအသင်လူသားကလာတော့လဲသူကတယောက်တည်းပြန်သွားတော့လဲတယောက်တည်းဒီအမောင်လူသားတော်သားလူနဲ့မှသူ့မှာလဲပဲအဖော်မနည်းတကူဒီ
ငါမှလည်းပဲဒီတော့တဲ့မှာအဖွာမဏိတဘူဒီနေရတယ်လို့ဘလူမကစဉ်းစားနေတာတော့ထင်းကိုယောက်ျားသောတာလူလည်းကိုကြည့်ပြီးတော့မစဉ်းစားဘူးလားစဉ်းစားပါတယ်ဘလူမကစိတ်ကူးရင်နေတာဘာလုပ်နေတာလဲဩအမောင်လူသားသောတာလူလည်းလာစဉ်တော့လည်းတယောက်တည်းပြန်သွားတော့လည်းတယောက်တည်းငါရဲ့တော်တဲ့ကထင်းကြီးခုတ်ဖြတ်တဲယူသွားနေတာသုံးနဲ့သုံးလို့ရှိပြီငါမှလည်းပဲတော်တဲ့မှာအဖော်မနီးတကူဒီပြင်းလာပြီအကဲရွေးများဟောဒီထင်းခွေယောက်ျားတော်သားလူတွေနဲ့အကြောင်းဆက်လို့ပေါင်းဖက်ပြီးများနေလိုက်ရရင်တော့ပျော်စရာကောင်းပါပဲဘလူမကစိတ်ကူးမရင်ဘူးလားအဲအဲ့ဒီခါကျတော့ခုနကထင်းခွေယောက်ျားတော်သားလူတွေကလည်းပဲထင်းစည်းကြီးကိုဝလုံးရှုပ်ပြီးထမ်းပြီးတော့လာလန်းကိုရွာကိုပြန်မယ်ဆိုပြီးမှပြန်လှည့်ပြီးတော့အတော်ဘလူမကလည်းပဲအင်းမစဉ်းစားနေတာကြာပါတယ်ဖြတ်ဆိုမှဘလူရဲ့ကာမစိတ်ကြီးတကုန်းနဲ့ထင်းခွေယောက်ျားသောသားလူနဲ့မျက်စိနဲ့လမ်းမအောင်လှဲ့စားလိုက်တာအဲ့ဒီမှာထင်းခွေယောက်ျားသောသားလူနဲ့ခင်ဗျလာလန်းကိုပြန်လာပဲရွာကိုပြန်လာပြန်ပင်ပြန်냐တော့လည်းဗတိနေရကိုပတ်ပတ်လဲပြီးတော့ပြန်ပြန်ပြီးရောက်နေတော့မဟုတ်ပါဘူးငါဘလူဖြစ်နေတာမှလည်းငါဒီလမ်းကရွာလမ်းပါရွာကိုပြန်နေတာနေတိုင်းလည်းဒီလမ်းကပြန်နေတာဒီနေရာပဲပြန်ပြန်ရောက်နေတယ်ငါဘလို့ဖြစ်နေပါလဲခါတိုင်းလည်းပြန်နေတာဒီနေ့ဒီရက်ကျမှငါဘလို့ဖြစ်နေပါလဲဆိုမှကောင်းကင်ကိုမော်ကြည့်တော့နေရာလည်းပဲအတော်မြင့်နေပြီဩဒီချင်းဆိုရင်ငါရွာပြန်ရောက်လို့ဒေးသမောအိတ်တော်နေပြီအခုဘလို့ဖြစ်နေပါတော့ဆိုပြီးမှအဲ့ဒါနဖူးကချွေတရားလည်းကြောက်ကြလာတဲ့နဖူးကချွေးတယ်လေမျက်စိတွေကတော့ဆက်ထင်းခွေယောက်ျားသောသားလူနေတဲ့ကမျက်စိလေလမ်းမနေကလည်းဘူးပါလာတဲ့ရေကလည်းကုံတော့ဝမ်းကလည်းဟာဘိုက်ကလည်းဆောက်မောကလည်းမောနဲ့နောက်ဆုံးတော့ထင်းစည်းကိုပြုံးဆိုလွတ်ချလိုက်တယ်အဲဒီမှာပစိုးလေးဖြည့်တော့နဖူးကချွေးတွေတုတ်သွားတော့ချွေးတွေကတော့မျက်စိကလည်းဆက်တော့အရာနဲ့ပဲချွေးလေးတုံနဲ့တက်ပင်အောင်မှာထိုင်ပြီးတော့တက်ပင်ကြီးကိုမိပြီးတော့နေနေတဲ့အချိန်ဘလုံးပါလဲအင်းမောင်မင်းကြီးသားတော့ဘုတ်ထိုင်ထိုင်ပြီငါအလဲပဲကြံတော့တယ်ဆိုမှဘလုံးမကအဲ့ဒါလာပြီဗျလာပြီလာ냐တော့လဲဘလုံးမကယူတတမလာဘူးသူကသူတို့ဘလုံးတွေရဲ့ကံပစိတ်တိအစွမ်းနဲ့သူ့ရဲ့ခန္ဓာကိုယ်ကိုဖြတ်ဆိုဖန်ဆင်းလိုက်တာအင်မတန်ချောမောလှပါတယ်မိမ့်မမြိုလေးအတွက်ဝထားတဲ့အင်းကြီးကလည်းပဲအနီရောင်လက်ရှည်လေးအောက်ကလုံကြီးထမိန်လေးကလည်းပဲအနီရောင်လေးစီးထားတဲ့ဖနက်ကလည်းအနီရောင်ခုံထူလေးနဲ့စောင်းထားတဲ့ဓီလေးကလည်းအနီရောင်ပသိမ့်ဓီလေးအကကပသိမ့်ဓီရှိလက်ရှိမှာဟုတ်မှန်ကြည့်ပေါ့နော်ဟုတ်တာပေါ့လားအဲ့ဒီလိုအနီရောင်ဝမ်းစစ်လေးနဲ့ဝတ်မထားဘူးလားအဲ့ဒါလုံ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 နဲ့အဲ့ဒါဓီနီလေးစောင်းပြီးတော့လာတာဒီခက်မှာအဲ့လိုအနေရောင်ဝမ်းစက်နဲ့ချောချောမောမောလှလာလေးတွေကိုဘာကဲလို့ခေါ်တာလဲ။ဘောတကယ်ဟုတ်လားတဲ့။တိုင်းသိတယ်အရှိဆုံးပါပဲ။ဟုတ်တယ်ဒါမော်ဒယ်ကဲပဲဒီခက်ခါနဲ့သူခေါ်တာမို့လား။စပင်းကလည်းအရှိ။အဲ့ဒါဖြည့်နေလေးစောင်းပြီးတော့လုံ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 နဲ့လာနေပြီ။အဲ့ဒီမှာဖြည့်ကိုယောက်ျားသောသားလူနေကလည်းမျက်စိတဲဝတ်နဲ့ချွေးတွေကိုပစိုးလေးနဲ့တုတ်နေနေဒီလိုလေးချပြီးတော့ကြိတ်လိုက်တဲ့အခါကျတော့ခြုံနေရနဲ့မသေးဘောနဲ့အနေအောင်ရဲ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 နဲ့လာနေတာကိုမြင်တော့မြင်တော့ထင်းခွေယောက်ျားသောသားလူတွေကဩခြုံကြားထဲမှာရဲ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 နဲ့လာနေတယ်အနေအောင်ဆိုတော့ကိုရင်လားဦးစင်လားတွေးနေတာဟုတ်တယ်မဟုတ်လားဒီလိုနဲ့အဲ့ဒါလှုပ်စီလှုပ်စီနဲ့လာတော့အဲ့ဒီခြုံလေးလဲကွယ်ရောဘွားဆိုတွေ့လဲတွေ့ရောဟာဆိုအံ့ဩတော့တာထင်ကိုယောက်ျားတော့တာကြည်စံဒီလောက်ချောတဲ့မိမ့်မပြောလေးဒီလိုတော်ကြီးမြတ်မဲတဲ့မှာဘယ်ကလာလို့ဘယ်ကိုသွားမှာပါလဲဘရုသမီးလေးပါလိုက်ဒီတော်ထဲမှာငါထင်းခွင့်နေရာသုံးနဲ့သုံးလို့ရှိပါပြီဒီလိုမိမ့်မပြောလေးရှိတယ်လဲမကြောက်ပါဘူးဘရုသမီးလေးပါလိုက်ဘယ်ကလာပါလဲဘယ်များတော်ပါပါလဲဆိုပါစဉ်းစားနေတာထင်းခွေယောက်ျားတော်တာလို့လည်းစဉ်းစားကဝင်မနေဘူးလား
အဲ့ဒီမှာဒုတရားနာပိဋကပေါင်းသူတော်ကောင်းတို့ကြည့်လိုက်ခြင်းခွေယောက်ျားသောသားလူလေးရဲ့မျက်လုံးနဲ့အမျိုးသမီးလေးရဲ့အစင်းနဲ့မတိုက်ဘူးလားမျက်စိနဲ့အစင်းနဲ့စုံတော့ဘာစိတ်ပေါ်ဉာဏ်စိတ်မပေါ်ဘူးလားခြင်းခွေယောက်ျားသောသားလူလေးရဲ့မျက်လုံးရဲ့အမျိုးသမီးလေးရဲ့အနီရောင်အစင်းရဲ့မတိုက်ဘူးလားမျက်စိနဲ့အစင်းနဲ့တိုက်တော့ဉာဏ်စိတ်မပေါ်ဘူးလားအဲ့ဒီမျက်စိရဲ့အစင်းရဲ့မြင်စိတ်ရဲ့သုံးချက်စုံတာတခြားလားဖတ်တာလားဖတ်တာဖတ်တာဖြစ်เสียဝေဒနာမလားဟုတ်လားကောင်းလိုက်တာလားလိုက်တာလို့ဆိုတဲ့ဒုက္ခဝေဒနာလေးမလားဟုတ်လားဝေဒနာဖြစ်เสียတဏ္ဍာဆိုတော့ချောလိုက်တာလိုချင်လိုက်တာဆိုတဲ့စိတ်နဲ့ထင်ကိုယောက်ျားသောတာလို့ညကြည်မနေဘူးလားကြည်နေပါတယ်တခြားကြောင့်လားမျက်လုံးရဲ့အစင်းရဲ့မြင်စိတ်ရဲ့စုံလို့လားမြင်စိတ်ရဲ့စုံတော့ဟုတ်တယ်မလားကဲတဏှာပစ္စယဥပါဒံဥပါဒါဆိုဆွဲလန်းပြီးတော့ထက်ခါထက်ခါမကြည့်ဘူးလားကြည့်ပါရဲ့ဥပါဒနာပစ္စယကမ္မဘဝဟုတ်တယ်မလားကမ္မဘဝဆိုဝစီကံကမ္မဘဝဘယ်ရလာလို့ဘယ်ကိုသွားမှာပါလဲဘဒုသမီးလေးပါလဲလို့ပါဇက်ကအတန်လေးထွက်မသွားဘူးလားမသွားပါဘူးတခြားလားဝစီကံကမ္မဘဝလားကဲမျက်လုံးကလည်းကြည်ငြိမ်းနဲ့လာလိုက်တာချိုးလိုက်တာဆိုတော့ကာယကံကာမဘဝလေးတော့ဖြစ်မနေဘူးလားဖြစ်နေပါတယ်စိတ်ထဲကလည်းပဲဘ ᱹ ဒုသမီးလေးပါလေဘယ်ကိုသွားမလဲတွေးနေတဲ့မနောကံကာမဘဝလေးဖြစ်မနေဘူးလားဖြစ်နေပါတယ်တဏှာဥပါဒံကံပစ္စုပ္ပန်အကြောင်းတရားတွေဖြစ်မနေဘူးလားဖြစ်နေပါတယ်သုံးခွက်မှာပစ္စုပ္ပန်အကြောင်းတရားတွေမဖြစ်ဘူးလားဖြစ်နေပါတယ်ပစ္စုပ္ပန်အကြောင်းတရားတမှုရိယတစ္ဆာဖြစ်ပြန်လေးခွက်မှာအနာဂတ်ဆိုတဲ့ဇာတိဇရာမရဏမရမှာလားရမှာလားအနာဂတ်ခန္ဓာတွေမရနိုင်ဘူးလားတခြားကြောင့်လားသုံးခွက်ကသမုဒယသစ္စာကြောင့်လားသမုဒယသစ္စာတဏှာကြောင့်ဘူးလားချောတယ်လာတယ်လိုချင်နေဆိုရင်တခြားလားတဏှာစိတ်လားတဏှာစိတ်ပါဗျာအဲ့ဒီတဏှာစိတ်ဖြစ်လာအရှိကအကြောင်းခံပြီးတာမျက်လုံးရဲ့အစင်းရဲ့မြင်စိတ်ရဲ့ဆိုတဲ့အဲ့ဒီအချက်သုံးချက်ကြီးတာတခြားလားဖတ်တာလားနေ့ကွက်မှာဖတ်တာမရှိဘူးလားဖတ်တာဆိုတဲ့ဘောကိုပြောနေဖတ်တာဆိုတာထိတွေ့တာဗာတယ်လေထိတွေ့တာပါဗျာမျက်လုံးရဲ့အစင်းရဲ့မြင်စိတ်ရဲ့သုံးချက်မထီဘူးလားမထီပါဘူးဗျာအခုတရားနာနေတဲ့ပိဋကတ်ကြီးဖုံးဖုံးကိုမမြင်ရဘူးလားမမြင်ပါဘူးဗျာကဲတရားနာပိဋကတ်ရဲ့မျက်လုံးရဲ့ဖုံးဖုံးရဲ့ဟောဒီသင်္ကန်းအဝါရောင်အစင်းရဲ့မတိုက်ဘူးလားတိုက်ပါဗျာမျက်လုံးနဲ့အစင်းနဲ့တိုက်တော့မြင်စိတ်ကလေးမပေါ်ဘူးလားပေါ်ပါဗျာပေါ်တယ်လေဩရှုတန်လေးဆရာတော်ပြလိမ့်မှာတရားဟောနေတယ်ဆိုတဲ့မြင်စိတ်ကလေးမဖြစ်ဘူးလားအဲ့ဒီသုံးချက်စုံသွားတာတခြားလားဖတ်တာလားဖတ်ပါပါဘုရားဖတ်တာဆိုတာမြန်မာလိုထိတွေ့တာဗာတယ်လေထိတွေ့တာပါဘုရားထိတွေ့တာဆိုလို့ဟောဒီလိုကံလည်းလို့ထိတွေ့တဲ့အထင်မျိုးပြောတာမဟုတ်ဘူးနော်ဖတ်ပါပါဘုရားဒီလိုထိတဲ့အထင်မျိုးပြောတာဟုတ်ရဲ့လားဟုတ်ပါပါဘုရားဓာတ်ခိုက်တာကိုပြောတာဗာတယ်လေဓာတ်ခိုက်တာပါဘုရားဓာတ်ခိုက်တယ်ဆိုတာအခုယောဂီတို့တတိထားလိုက်ဘုံဘုံကဟောမှာရှောက်တီးကြီးတစ်လုံးကိုအခွန်လေးခွာပြီးတော့ပကံနဲ့ဖြဲ့ပြီးတော့ဇီးဇိညံနေမယ်အဲ့ဒီလျှောက်သေးလို့မြို့သိမုံနေနေရဲကြီးဖြူစားထဲစီတဲ့ဇီးရှိစီနေမယ်ယူနေဘူးဘူးတစ်ခွက်ထားပြီးရင်အဲ့ဒီလျှောက်သေးဆက်လက်ဆက်တယ်ဟုတ်လားချင်လက်ချင်တိုင်းစားပါမယ်ဆက်ကလည်းဆက်ဆက်တော့ယူနေဘူးဘူးရှုံးတော့ချွေးတွေကလည်းတွက်ဆက်ဆက်ချင်အချင်းဆက်ကဆက်နေမနေဘူးလားမနေပါဘူးအခုဖုံဖုံပြောနေတဲ့အခိုက်မှာအခုတရားနာပိဋကတ်တွေကပါဇက်ထမ်းမှာဘလို့နေလဲရှင်းလာတယ်မို့လားဘုံဘုံကအဲ့ဒီလျှောက်ပြီးလာခွန့်ကြွေးတာဟုတ်လားဟုတ်ပါဘူးခင်ဗျာတကယ်ဟောစားတာဟုတ်လားဟုတ်ပါဘူးခင်ဗျာပြောရုံလေးရှိတယ်အခုပါဇာထမ်းမှာဘလို့နေလဲဓာတ်ခိုက်မတော်ဘူးလားအဲ့ဒါဖတ်တာအဲ့လိုထိတာဘုံဘုံကလျှောက်ပြီးဒီကိုင်းပြီးတော့ယောဂီတွေရှာတော်လာထိတာဟုတ်လားဟုတ်ပါဘူးခင်ဗျာဒါပေမဲ့လို့လျှောက်ပြီးအကြောင်းပြောလိုက်တာနဲ့ဘုံမရှာတယ်မှာတချို့တို့တရေလေးကိုလဲလာအဲ့ဒီရည်နေတဲ့တရားကြီးတွေပို့ဆိုရင်ဟုတ်တယ်မဟုတ်လားဒါဆိုရင်ဖတ်တဲ့သဘောပေါက်ပြီလားမှန်ပါဘူးအဲ့လိုထိတွေ့တာတော့ဒါမွေးကြိုင်လို့ထိတွေ့တာဟုတ်ရဲ့လားမှန်ပါဘူးမဟုတ်ဘူးမဟုတ်ဘူးဟုတ်တယ်မဟုတ်လားဒါနဲ့ပတ်သက်လို့ဓာတ်ခိုက်တယ်ဆိုတဲ့သဘောလေးထားပါတော့မိမိနဲ့ရွှေမျိုးသားချင်းတော်တဲ့လူတရားယောက်ကဘာပွဲကြီးရတဲ့လို့ကြားရင်မပျော်ဘူးလားမှန်ပါဘူးပျော်တော့တာထိခိုက်တော့တာပဲမဟုတ်လားမှန်ပါဘူးဒါပေမဲ့အဲ့ဒီပွဲကြီးကိုကမြင်ရလားကိုရှိတဲ့လာချတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာခုနလျှောက်သေးဥပမာလေးတာကြည့်ဖတ်တာရဲ့သဘောဟုတ်တယ်မဟုတ်လားအခုလက်ထင်းကိုယောက်ျားသောသားလူရဲ့မျက်လုံးနဲ့အမျိုးသမီးလေးရဲ့အစင်းနဲ့တိုက်တော့ဉာဏ်စိတ်ကလေးမပေါ်ဘူးလားဟုတ်ပါဘူးခင်ဗျာကြည့်နေတာဩ
ဘယ်ကလာလို့ဘယ်ကိုသွားမှာပါလဲဘယ်လိုသမီးလေးပါလဲဒီလောက်ချောမတဲ့မျိုးသမီးဒီတော်ကြီးမြက်မဲတဲ့မှာရှိတယ်လို့လည်းငါမကြားမိပါလို့ထင်းကိုယောက်ျားတော်သားလူတွေကတွေးနေတာတော့အဲ့ဒီမှာမျိုးသမီးလေးကလည်းအနီအောင်ဝမ်းဆက်လေးနဲ့ပတိန်ထိအနီလေးစောင်းပြီးတော့လှုပ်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 နဲ့လာနေတာမဟုတ်လားအနာလေးရောက်ရောက်အကိုကြီးရဲ့တယောက်ထဲလာမေးပြီဗျာတကကြီးဘယ်နှယောက်လဲတယောက်ထဲပေါ့တယောက်ထဲထိုင်နေတကကြီးတယောက်ထဲထိုင်နေအဲ့ဒါနဲ့ထဲကိုယောက်ျားတော်သားလူနဲ့ဟုတ်ပါတယ်ညီမရဲ့တဲ့အကိုကြီးတယောက်ထဲပါအကိုကြီးရဲ့ညီမအကိုကြီးကိုပြောစရာစကားတစ်ခွန်းရှိတယ်။ပါတယ်လေ။မိန်းကလေးတွေကအဲ့လိုစတာတယ်နော်။တခါစခံဘူးလား။ခံဘူးလေ။အဲ့တော့ရှိလား။အခုတော့မရှိတော့။အခုတော့မရှိတော့။အရင်ကရှိခဲ့ဘူးလေ။ဟုတ်လား။ဟုတ်တယ်အဲ့လိုစတာတယ်။အကိုကြီးရဲ့ညီမပြောစရာစကားတစ်ခွန်းလေးရှိတယ်။တခါမှလည်းမမြင်ဘူးနဲ့ဒီစကားပဲရလာဟုတ်တယ်မို့လားတတိထာတော်တကကြီးဒီလားအဲ့ဒါနဲ့ပဲထင်းခွေယောက်ျားတော်သားနဲ့ပြောပါညီမရေပါများပြုံးတယ်ပြောပါလို့ပြောလိုက်တာအဲ့ဒီကကျတော့မှအမျိုးသမီးကကိုရေတဲ့ညီမကဒီတော်ထဲမှာနေရတာတယောက်ထဲမှာညီမရဲ့မိဘမောင်ပွားများကလည်းဆုံးမတော့တာစိတ်စစ်နှောက်စစ်မကြာသေးပါဘူးညီမရဲ့မိဘများထားတဲ့စီးစိမ်နေရာလေတသက်စာမပြောနဲ့အကိုကြီးရဲ့နှစ်သက်စားလို့မကုန်ပါဘူးညီမတို့မှာနှဆောင်ပြိုင်အင်းကြီးလည်းရှိပါလေအဲ့ဒီတော့ညီမကိုလည်းစောင့်ရှောက်တော့အနေနဲ့ညီမတို့ပစ္စည်းတွေလည်းထိမ့်သိမ့်နေတယ်အကိုကြီးရဲ့ရွာဘုံမပြောင်းမနဲ့တော်တယ်မှာညီမနဲ့နေခဲ့ပါခေါ်နေတာမဟုတ်လားခေါ်နေပြီနော်တခါကြီးလိုက်ပါလားလိုက်ပါခေါင်းလေးကိုညိတ်လို့လိုက်စားမှာပေါ့ဘလူးမို့လားအဲ့ဒီမှာထင်းကိုယောက်ျားတော်သားလုပ်နေတယ်ဗျာငိုင်းနေတာပေါ့သူစဉ်းစားနေတာကြည့်စမ်းရုပ်ရည်ဦးတွေလည်းချောချောလာလာလေးမိဘတွေထားတဲ့ပစ္စည်းတွေကလည်းတသက်စာကိုနှစ်သက်စာစားလို့မကုန်ဘူးလေပြီးတော့ဒုက္ခမှာလည်းတယောက်တည်းဆိုတော့တနာတာကတစ်မျိုးယွာဝုတ္တရိယာကတစ်မျိုးနဲ့ထင်းကိုယောက်ျားတော်သားလုပ်နေတယ်ဗျာတွေးပြီးတော့နေတာဘာမှမဖြေနိုင်ဘူးအဲ့ဒီခါကျတော့မှခုနကအမျိုးသမီးတွေကမျက်နှာရည်မျက်နှာကဲအကဲခတ်ပြီးတော့အကိုကြီးရဲ့တဲ့စဉ်းစားမနေပါနဲ့ညီမတို့မိမသားဆိုတာတကောမရှိတဲ့ဘုရားအလံမရှိတဲ့ယထာလင်းမရှိတဲ့မယားဆိုတာမတင့်တော့လို့အကိုကြီးရဲ့ညီမနဲ့တော်တယ်မှာနေခဲ့ပါလို့တားတာတားနေတာတခါကြီးနေမှာလားတခါကြီးဆွဲကောင်းနေနေစားမှာတော့ဟုတ်တယ်မို့လားကဲအဲ့ဒီခါကျတော့မှခုနကတည်းကထင်းခုံယောက်ျားသောသားလူတွေကမှန်ပြီးတော့ကြည့်နေချိန်မှာဟိုကအကိုကြီးရဲ့လာပါဆိုမှလက်လေးကိုလှမ်းပြီးတော့ပေးလိုက်တာဘာသာကျောဘာပြောကောင်းလဲဖတ်ဆိုလက်လေးကန်ပြီးတော့တခါတည်းဘာမှမရဟုတ်တယ်လိုက်တော့တာမို့လားအမှနှစ်ယောက်သားပခုံးလေးဖဲပြီးတော့အရာဖြီးပြီးချင်းလမ်းလေးလျှောက်ပြီးတော့သွားတော့ခလန်းလန်းလေးရောက်တော့ဘွားဆိုရှိမှနှဆောင်ပြိုင်အိမ်ကြီးဖန်စလိုက်ပြီမလားအကိုကြီးတဲ့ဒီမှာကြီးဆောင်ဒီမှာညီမတို့နေမှာနှဆောင်ပြိုင်အိမ်ကြီးပေါ့အိမ်ကြီးကိုလမ်းလဲကြည့်လိုက်ရောအဲ့မှာရှင်နံကြီးဝါလို့သူကပွက်လုံးနေတဲ့ရှေးတုန်းကအိမ်ကြီးနှဆောင်ပြိုင်အိမ်ကြီးပြင်တောင်တုံမိုးအိမ်ကြီးပေါ့အကိုကြီးတဲ့ဒီမှာလည်းကြည့်ပါဦးအဲ့ရှိမှအကိုကြီးပြင်းလို့ရှိရင်ဟောဒီပန်းချံထဲမှာဟုတ်လားအပြင်းအပြင်းလမ်းလျှောက်ပေါ့ဆုံးမပန်းချံပန်းစံပိတာလားလောင်းလောင်းကိုကြီးဒီဘက်မှာလည်းအကိုကြီးပြင်းတဲ့ကရေကူးဖို့ဆိုမှရေကန်ကြီးနဲ့စီရိုနာဟိုတယ်ရှိရတယ်ပုံသာလို့နေမှာပေါ့မှန်ကြည့်ဖို့ကိုဝန်တော်ဟုတ်တယ်မို့လားအဲ့ဒါဟိုဘက်ထဲကိုယောက်ျားသောသားလို့ထူးဆန်းပြီးလိုက်အာအောင်းနေတာဩပန်းစံသားကြီးတယ်အာအောင်းလည်းကိုပန်းစံထားတာမို့လားကဲအကိုကြီးတဲ့လာပါလာပါပေါ်သွားကြအောင်ဆိုမှလက်လေးဆွဲပြီးတော့ပေါ်တော့ကိုနေအောင်တက်လာတာအဲ့ဒါနဲ့မှစတီကုံကြီးကလည်းပြောင်းဝင်လို့ရေခဲတက်တာနဲ့အရာပေါ်နဲ့စကိုင်းနဲ့လည်းရှင့်လည်းရှင့်မှာမှန်းကြည့်ဘူးဒီကဲမှာအဲ့ဒါနဲ့မှအဲ့ဒါတွေရှိတယ်မို့လားမှန်းကြည့်ပေါ့ဖြည့်ပေးလိုက်ပေါ့ဟုတ်တယ်မို့လားအဲ့ဒါနဲ့ကိုကြီးရဲ့လားဆိုမှအဲ့ဒါခုနကအဲ့စတီကုံကြီးမှထိုင်အော်ဒီမှာကြည့်ဦးကိုကြီးဆိုမှဘီအိုကြီးကိုဖွင့်ပြလိုက်တာဒီတဲကအဝတ်စားတွေကအကိုကြီးဝတ်ရမယ်အဝတ်စားတွေဒီကအမျိုးသားဝတ်မယ်အဝတ်စားတွေဖန်ဆင်းပေးထားတာ
ဒီဘက်ကဘီယူကတော့ညမအတွဲတဲ့တူဝက်မဲ့ဘီယူဟုတ်တယ်မလားအဝယ်စားပြီးဖန်ဆင်းထားတာအကိုကြီးတဲ့ဒီဘက်ကိုလာဆိုမှတကအခန္ဓာကြီးကျွီးဆိုတုံးဖွန်လိုက်တာအဲ့ဒါမှနှစ်ယောက်လိုက်တဲ့ဂရင်းကြီးဆိုဖာကြီးကတတော်လောက်ထူတယ်အကိုကြီးလာအရှိကဝင်းဆိုမှဝန်ခံပြီးတော့ထဲကိုယောက်ျားသောသားလို့နေအရှိကလည်းဝင်လဲဝင်ရောနောက်ကနေဘုံဆိုတွန်းချလိုက်တာဘလို့မှပါဖြစ်သွားတယ်ချင်းကိုယောက်ျားတော်သားလုံးလေလဲသွားတာမဟုတ်လားအဲ့တော့မဖြစ်နိုင်ဘော့ကြည့်နေမျက်စိထဲမှာမြည်နေလားအဲ့ဒီအခါကျတော့မှခုနကဝိဇ္ဇတူယောက်ျားသူ့ရဲ့တငယ်ချင်းဓာတ်လုံးအောင်တော့တယ်ကိုရင်လူတက်ကလည်းပဲကန္ဓာမာတနာတောင်ဝမ်းမှာနေပြီးတော့ဓာတ်လုံးအစွမ်းနဲ့ကြည်တာငါတငယ်ချင်းကိုရင်လူတက်ပဲရောက်နေလဲမသိလို့ကြည့်တော့ရွာမှာလည်းမရှိဟာငါတကယ်ချင်းပဲရောက်နေပါလေထပ်ပြီးတော့ဓာတ်လုံးအစွမ်းနဲ့ကြည့်တော့ဘာပြောကောင်းမလဲဘာသားကြောကဟုတ်လားခုနကဆိုဖာကြီးပေါ်မှာအမလေးနှစ်ဖူးလေးတွေစိတ်လိုက်နှာခေါင်းလေးတွေစိတ်လိုက်နားလေးတွေစိတ်လိုက်ကြီးစင်နေကြတာမဟုတ်လားအဲ့ဒါကိုမြင်တာဟောအင်တာနက်ကဖမ်းကြည့်တယ်လို့ပေါ့ဟုတ်တယ်မဟုတ်လားအဲ့လိုမြင်တော့ဩတကယ်ချင်းကြီးစင်ကိုယ့်ကိုစားမဲ့ဘလူးမနဲ့ပြပျော်နေနေတယ်ငါတကယ်ချင်းဘလူးမောင်များသူ့မှာဇနီးမယားအဖြစ်ပေါင်းသိနေတဲ့ငါတငယ်ချင်းအเจ้าတက်လို့ပေါင်းထက်တာတော့ဟုတ်ပါပြီဘလူးတို့မျက်စောင်းအเจ้าမရွေးပဲဒေါသဖြစ်ခဲ့ရင်တော့ငါတငယ်ချင်းဂုံချိုးစားမဲ့ဖြစ်ကိုမသိချောင်ကြည်စံဒီကောင်ပျော်နေလိုက်တာမသိပျော်ပျော်နေပြီဘာပျော်နေရတယ်လဲမသိပျော်ပျော်နေတယ်မသိတာကအဝိဇ္ဇာပျော်တာကတဏှာအဝိဇ္ဇာနဲ့တဏှာတခြားလားမူလနှစ်ဖြာလားမူလနှစ်ဖြာပါဘုရားတငယ်ချင်းနဲ့ငါတငယ်ချင်းမတိပျော်ပျော်နေပြီအဝိဇ္ဇာကမတိတာတဏှာကပျော်နေတာတခြားလားကိလေသာတွေဖြစ်နေတာကိလေသာတွေငါတငယ်ချင်းတော့ကိလေသာတွေဖြစ်နေပြီအဝိဇ္ဇာကငါရဲ့လက်စားချင်းတော့ခံရပြီကြည်စံဘလူးမကိုသူမရားလုပ်ပြီးတော့နေတယ်ငါတွားပြီးတော့ကဲအောင်မဆိုပြီးမှတငယ်ချင်းဖြစ်တဲ့ဝိဇ္ဇတို့ယောက်ျားကဓာတ်လုံးအစွမ်းနဲ့ခုံပြန်ပြီးတော့လာခဲ့တာအဲ့ဒီအချိန်မှာဘလူးမကလည်းဆွဲခြင်းလေးကိုင်းပြီးတော့တောထဲမှာတက်သေးဝလာနေခူးဖို့သွားတာထဲကိုယောက်ျားသောသားလူလင်ကလည်းအဲ့ဒီနဆောင်ကြီးအင်ကြီးကကရထိုင်ပေါ်မှာထိုင်ပြီးတော့ကြည့်တော့မဟုတ်ပါဘူးတောထဲကိုကြည့်တာလူတယောက်တော့လာနေပြီဘသူဝါလေးလို့ကြည့်တာအာမရနဲ့ထတဲ့ပရင်ဘောက်ကကြည့်တော့ဟာငါတငယ်ချင်းကိုရင်လူတွေပဲလို့ဆိုပြီးတော့အဲ့ဒါလေကားအတိုင်းပြီးစင်းတော့တငယ်ချင်းကိုကြိုတာတငယ်ချင်းလာမင်းငါ့စိတ်အလဲလာတာလာလို့ပြီးတော့ဟုတ်တယ်တငယ်ချင်းမင်းကပြောစရာရှိလို့ကဲတငယ်ချင်းအားတယ်မင်းလာပြောစရာရှိလဲတို့အပေါ်မှာပြောကြတာဘောဆိုမှာပေါ်ခေါ်လာအပေါ်လေးရောက်ကြတာနေအောင်သတိကုန်ပြီးမှထိုင်ပြီးတော့ကော်ဖီမဲ့လေးနဲ့ဧကံရှိမရှိပါဘူးကော်ဖီမဲ့အဲ့ဒီဟုတ်တယ်မဟုတ်လားဒီခက်မှာဧကံကော်ဖီမဲ့တွေနဲ့မခံဘူးလားကော်ဖီမဲ့တွေကြောင်ညာဝင်ပေးလိုက်ဦးမယ်ဟုတ်တယ်အဲ့ဒီမှာနေအောင်သတငယ်ချင်းနေအောင်အားကော်ဖီလေးတောင်းပြီးတော့စကားတစ်ပြောပြောနဲ့နေတာကဲဟုတ်ပါပြီတငယ်ချင်းမဲ့လာရင်ကိစ္စလေးလည်းပြောပါအောင်လို့စကားဆက်လိုက်တော့တငယ်ချင်းတဲ့မေဘုံကအထူးပြောစရာရှိတယ်မေမယုံနိုင်ဘူးဆိုတာလည်းငါသိတယ်တငယ်ချင်းဒါပေမဲ့မေဘုံကပြောမယ်မေမိန်းမကလူမဟုတ်ဘူးပါတယ်လေအဲ့ဒီတော့ထင်းခွေယောက်ျားတော်သားလူတွေကလူမဟုတ်ရင်ဘာတော့ဟာဆိုတော့တငယ်ချင်းနဲ့မေမိန်းမကဘလူမပါတယ်လေအဲ့လိုလဲပြောလဲပြောလိုက်ရောခုနကထင်းခွေယောက်ျားသောသားလို့တကယ်တငယ်ချင်းရတဲ့မဲ့သူများသားသမီးအဲ့လိုမိုချိုးမြင့်ချုံမပြောပါနဲ့မဲ့မှာလဲအမတွေညီမတွေရှိတာအမချင်းနှမချင်းကိုချင်းစာပေါ်သူများသားသမီးကိုမဲ့ဘလူးလို့မပြောပါနဲ့ဆိုတာပြန်ပြောတာအဲ့ဒီမှာခုနကဝိဇ္ဇတို့ယောက်ျားကမဲ့မယုံဘူးဆိုတာငါသိတယ်တငယ်ချင်းဒါပေမဲ့တငယ်ချင်းတဲ့မဲ့မိန်းမပြန်လာရင်ကြည့်ဘလူးဆိုတာအသားလေးကျန်းနေပါတယ်လေ။အသားလေးကျန်းနေ။နှဖူးလေးမောက်တယ်ပါတယ်လေ။နှဖူးလေးမောက်တယ်။မျက်ထောင်လေးညီတယ်ပါတယ်လေ။ညီတယ်ပါတယ်။နှယောင်ကလည်းကောက်တယ်ပါတယ်လေ။ညီတယ်ပါတယ်။ဖနှောင်းကလည်းတိုးတယ်ဆိုမှဒီငါးချက်မပြောဘူးလား။ပြောပါတယ်ဗျာ
ပြောတာတငါချက်ပြောတာတငယ်ချင်းနဲ့မမိမပြန်လာရင်မဲ့ကြီးအဲ့ဒီငါချက်နဲ့ညီရင်မဲ့ဒီမှာမနေနဲ့ရွာကိုပြေးမာခဲ့တာဟုတ်လားအဲ့ဒီတော့ပြောပြီးတော့အဲ့ဒါဝိဇ္ဇတို့ယောက်ျားကလည်းကန္တမာနတောင်းလောင်းကိုပြန်သွားတာသူလည်းပြန်သွားလို့မကြောက်အောက်ကနေအရဘလူးမကကိုကြီးရေးဆိုမှလမ်းပေါ်တာအဲ့ဒီတော့လာပြီညီမကြီးဆိုမှလေကားတိုင်းပြီးဆင်းသွားတာအော်ညီမပြန်လာပြီပဲဆိုမှလက်ထဲကတက်သေးဝင်လာနေခူတာလေဆွဲချင်းကိုလှမ်းပြီးတော့ယူတာခီးဥကြိုဆိုတာပေါ့လှမ်းယူပြီးတော့တက်တဲ့ဘက်ကသူ့မိမရဲ့ဘလူးမရဲ့လက်ကိုကန်ပြီးတော့လာညီမအပေါ်သွားဆိုဆိုခေါ်ပြီးတော့တက်လာတာအဲ့ဒီမှာလေကားတက်တဲ့စတဲ့တော့လက်ကြီးကိုကန်လိုက်တော့ကြမ်းကြမ်းကြီးတိတ်သွားပြီအော်ငါတကယ်ချင်းပြောတာဘလူးဆိုတာလက်ကျန်းနေအသားကျန်းနေတယ်ဟုတ်ပါလားအသားကကြမ်းကြမ်းကြီးပါလားတည်သွားပြီနော်ပေါင်းနေတာဘယ်နှနေရှိလဲ3နဲ့3မျိုးရှိပြီအသားကျန်းတာဒီနေ့မှတည်တာလေအံ့ဩစရာမကောင်းဘူးလားကောင်းပါရဲ့ဗျာတခြားလားတဏှာအချက်လားတဏှာအချက်ပါဗျာတဏှာအချက်တဏှာအချက်3နဲ့3မျိုးပေါင်းတာအသားကျန်းမှမတူဒီနေ့မှတည်တာမဟုတ်လားဒါကြောင့်မို့လောကလူတွေပြောကြတယ်အချက်မှပါတယ်လေရရှိမရှိဘူးလို့ပါမပါဘူးလို့ပါမျက်စိမပါဘူးဆိုတော့နားကပါတယ်ထင်နေဦးမယ်ဟုတ်တယ်လူငယ်တွေပြောတာမဟုတ်လားအချက်မှမျက်စိဟုတ်လားတကယ်ပြောခဲ့ဘူးလားတရားကြီးပဲမေးစရာရှာစဉ်းစားကြည့်တခြားလားအဲ့ဒါတနာချက်လားတနာချက်3နဲ့3ကိုပေါင်းတော့အသားချမ်းမသိဘူးလေအအောင်ကောင်းတယ်နော်ဟုတ်တယ်မဟုတ်လားတကယ်ကြီးအိမ်မှာအသားချမ်းစမ်းကြည့်ดิသူစမ်းနေတနာချက်တယ်ဟုတ်တယ်မဟုတ်လားဒဂါကြီးဒဂမာကြီးတွေမြောက်ပေးတယ်ဒဂါကြီးတွေချက်ပြောင်းလောက်ထားတည်လားသူတို့ချင်းအသာကြမ်းမန်းလဲမတိတော့ရုပ်ဆိုးဆိုးကြီးလည်းသိမှာမဟုတ်ဘူးဟုတ်တယ်မဟုတ်လားအဲဒဂမာကြီးဒဂါကြီးတွေချက်ပြောင်းလောက်ထားသူတို့ချင်းဘာမှမတိတော့အပြစ်တွေမမြင်တော့ဘူးလားတချို့ဒဂမာကြီးတွေရိုက်ခံရတယ်ကြားဦးတယ်ဒီလားအဲကိုညံ့လို့ရိုက်ခံတာယောက်ျားတွေဆိုတာအချက်မှပါတယ်လေนี่สิไม่ใช่ตรุชิบ่ไม่ตีหรอกเนี่ยหรอล่ะตะกายุเมจิหอดบ่ล่ะแกไอ้นี่ดอกแกอตาจำมันอุ้มมาตีเนี่ยป้องล่ะบะเนเน่ป้องไม่ได้ครับอะล่ะเล็กโกไก่แล้วตะบักซวยจินเลยซวยတော့ไอ้หนูตက်ตัวณีกาไปหอดเด้งาตะเนจิงเปียวอ่ะจีซาบลูสรอตาจำเนี่ยหอดตาไปอตาเนี่ยจำจำนี้บ่ล่ะรู้ตีตัวพี่ตองดีหลုံเนี่ยอะอปอยောက်တော့ซวยบ่มาซวยจินโกตีนพี่တော့ညီမကြီးထိုင်အောင်ဆိုတော့ကလပ်ထိုင်ကထိုင်တိုင်းလာအရာနဲ့ကဲညီမမောလာတာပဲတဲ့အဲ့ဒီတော့ဟိုချွေးလေးရေအကိုကြီးတုတ်ပေးမယ်ဆိုမှတ िश ူးလေးယူပြီးတော့နှစ်ဖူးလေးကိုတုတ်လိုက်တာတ िश ူးလေးရှိလဲရှိမှာပေါ့အိုက်ခက်ကမရှိရင်လက်ကင်ပွာတာမြေရောင်လိုက်ပါဟုတ်တော့မဟုတ်လားအဲ့ဒါနဲ့နှစ်ဖူးမောက်တာကိုကြည့်ချင်လို့အဲ့ဒါတုတ်ပေးလိုက်တာတ िश ူးလေးနဲ့နှစ်ဖူးကလည်းမောက်မောက်ကြီးလှမ်းတော့တာဩအကြည့်စမ်းငါတင်ခြင်းပြောတယ်ဘလူးဆိုတော့နှစ်ဖူးလဲမောက်တယ်ပြောတယ်ဟုတ်တာပဲဆိုမှအသာအရာမျက်လုံးလေးကိုကဲခတ်တော့မျက်လုံးကလည်းနေရဲနေတာအယက်သမားရှုံပေးရတယ်ဒီလားအာအော်လုံးလို့ဟုတ်တယ်မဟုတ်လားဘယ်နည်းရှိပေါင်းနေတာသုံးနဲ့ပေါင်းနေတာနှစ်ဖူးမောက်မှလည်းမသိဘူးမျက်ထောင်နေမှလည်းတခြားလားတဏှာချက်လားတဏှာချက်ပါဗျာအဝိဇ္ဇာရဲ့တဏှာရဲ့မူလမဖြာမို့လားအဲ့ဒီတနာချက်မစိုးဘူးလားဆိုလို့3နဲ့3ဘူပေါင်းတာတောင်မှအသာကြမ်းမှလည်းမတိနှစ်ဖူးမောက်မှလည်းမတိညထောင်းညီမှလည်းကဲဒါနဲ့ပဲ तू ကနှစ်ယောက်မှလည်းကောက်တယ်ပြောဆိုတာအသာလေးဝိတ်ပြီးတော့ तू မရင်မိအောင်ဝိတ်ပြီးကြည့်လိုက်တာနှာခေါင်းကလည်းနှစ်ယောက်ကောက်တာကလမကအရှုံးပေးရတယ်3နဲ့3ဘူပေါင်းတာအခုမှသိတာမဟုတ်လားကဲအဲ့ဒီတော့ဖနှောင့်တူမတူပဲကြည့်ရတော့မှမဟုတ်လားအဲ့ဒီတော့ခွာထားတဲ့စီးကလစ်လေးကိုလွတ်ကျခြင်းသာဆောင်လိုက်တာ။အော်တဲ့ငါစီးကလစ်လေးကျသွားရင်ဆိုမှအဲ့ဒီစေးလေးတုံလေးကိုကုန်းကောက်တလို့နဲ့ဖနှောက်ကိုငုံပြီးကြည့်ရတာလေ။ဒီတန်းကြီးကြည့်လိုက်ရင်ရိမ့်ပြီမှာမဟုတ်လား။အဲ့ဒီတော့သူမရိမ့်မိအောင်လို့တောက်နေတဲ့စီးကလစ်လေးကိုလွတ်ကျခြင်းအောင်ဟန်ဆောင်ပြီးတော့စီးကလစ်လေးစေးလေးလေးကိုကောက်တလို့နဲ့ဖနှောက်ကိုအသာရငုံပြီးကြည့်တော့ဖနှောက်ကပါတော့မပါဘူးလေ။အာဩဇာမကောင်းဘူးလား။ပေါင်းလာတာဘယ်နဲ့ရှိ3နဲ့ရှိနေတာကိုအဲ့ဒီလက္ခဏာတွေမသိဘူးနော်
ဟုတ်တယ်မို့လားတခြားလားတဏှာချက်လားဆိုရင်တော့တတန်တရားလုံးကိုအဲ့ဒီတဏှာကလဲ့ပတ်ပြီးတော့ဖြားဖြားရောက်လာတယ်မို့လားသူဖြားရောက်တယ်လို့ပဲဖြားရောက်တယ်လို့မရိပ်မရောမသိအောင်အဝိဇ္ဇာကလည်းဖုံးမထားဘူးလားအဝိဇ္ဇာနဲ့တဏှာကဖုံးထားလိုက်တာမသိပြောပြောမနေဘူးလားပြောနေတာသူတယောက်ထဲလားတရဝါရီအားလုံးလားတရဝါရီအားလုံးကအဝိဇ္ဇာတဏှာနဲ့မသိပြောပြောနေကြတယ်နော်ဟုတ်တယ်မို့လားအဲ့ဒီခါကျတော့မှသင်္ခွေယောက်ျားသောတာလူနဲ့ကညာဟာငါတကယ်ချင်းပြောတာတွေကိုအကုန်တူနေပြီကြည်စမ်းလတ်သွားတာဖိတ်သွားတာဒါနဲ့အသာအရာမျက်နှာလေးပြန်ပြီးတော့ကြည့်လိုက်တော့ဟိုကချောချောလာလာလေးဖန်ဆင်းလိုက်ပြီမို့လားမဖြစ်နိုင်ပါဘူးတဲ့ဘလူးမဖြစ်နိုင်ပါဘူးဒီလောက်ချောချောလာလာလေးကဘယ်လိုလုပ်ဘလူးဖြစ်မှာတော့နေဗျတိုက်ဆိုင်တာပါတဲ့လောကမှာဒီလိုမိန်းကလေးတွေအများကြီးသူဘာနဲ့ကဖြည့်တွေးနေတာမို့လားဘလူရဲ့အင်းကငါးချက်နဲ့ညီပါလေးနဲ့သူယုံလားမယုံဘူးမယုံဘူးတိုက်ဆိုင်ဘူးတဲ့လောကမှာဒီလိုမိန်းကလေးတွေအများကြီးတဲ့ဒီလောက်ချောချောလတ်လာလေးကဘလူမဖြစ်နိုင်ဘူးဆိုရင်မှသူဘာသာဖြည့်တွေးနေတာမို့လားအဲ့ဒါဒီလိုနဲ့နှစ်ယောက်သားရှိရလေးစားတောက်ပြီးတော့နေကြတယ်ခုနှစ်ရက်လောက်တည်းကြာရောခုနကတငယ်ချင်းဖြစ်တဲ့ဝိဇ္ဇတုယောက်ျားကငါတငယ်ချင်းအခုလောက်ဆိုတော့သူ့မိန်းမဘလူးမန်းတိလို့ရွာကိုပြီးလောက်ပြီဆိုတဲ့အထင်နဲ့ရွာကိုတန်လုံးအစွမ်းနဲ့ကြည့်တော့ရွာမှာလည်းမရှိဟာတငယ်ချင်းဘလို့ဖြစ်ပါလိမ့်ဒီကောင်ဘယ်ရောက်နေမလဲထပ်ပြီးတော့တန်လုံးအစွမ်းနဲ့ကြည့်လိုက်တော့ဘုမာဘာပြောကောင်းမလဲပန်းချံနဲ့မှပန်းလေးခူးလိုက်နားလေးမှပန်းပေးလိုက်နောက်တဝဲခူးလိုက်စပင်လေးမှပန်ပေးလိုက်ပုံတန်ပြေတန်သူတို့ပုံတန်ဆော့လိုက်နေကြီးစဲနေကြတာမို့လားဩတငယ်ချင်းကြီးစံငါမှာတော့ဘလူးမန်းသိလို့ဒီကောင်ပြေးလောက်ပြီချင်တာဘယ်ဟုတ်မလဲမသိပြောပြောနေတာငါတငယ်ချင်းပန်းချံထဲမှာအကြီးဆိုင်နေကြတာကိုမမြင်ရဘူးလားမမြင်ပါဘူးတခိုင်းပန်းချံလေးရောက်ဘူးလားမှန်ပါလေမသွားတော့နဲ့အသက်ကြီးကြီးကဲအဲ့ဒီတော့ကဲဝိဇ္ဇတုယောက်ျားနဲ့ဘလူးမနဲ့ပန်းချံထဲမှာပျော်မနေကြဘူးလားတခြားလားမသိတော့ပျော်နေတာလားအဲ့ဒီအခါကျတော့မှခုနကဝိဇ္ဇတုယောက်ျားတငယ်ချင်းကမဖြစ်ဘူးငယ်ငယ်ကနေခဲ့ဘူးတဲ့အတူတူကိုရင်ဝက်ခဲ့ဘူးတဲ့ငယ်ငယ်ကတန်ရောစင်လေးကိုထောက်ထားပြီးတော့ငါတငယ်ချင်းဒုတိယအကြိမ်သွားကဲအောင်မယ်ဆိုပြီးမှအဲ့ဒါဓာတ်လုံးအစွမ်းနဲ့ခုံပြန်ပြီးတော့ရောက်လာပြန်ပြီဗျို့အဲ့ဒီအခါကျတော့လေခုနကဘလူးမကဆွဲချင်းလေးခြင်ပြီးတော့တက်သေးဝလာလေးခုဖို့တော်တဲ့ကိုဝင်သွားတဲ့အချိန်ထင်းခွေယောက်ျားသောသားလူနေကလည်းဟာငါတငယ်ချင်းတော့အလဲလာပြန်ပြီဆိုတခါဆင်းပြီးတော့ကြွားတာပေါ့ဟုတ်တယ်မလားအဲ့ဒီအခါကျတော့မှခုနကဝိဇ္ဇလူယောက်ျားကခยีရောက်မဆိုင်တငယ်ချင်းရေငါပြောတဲ့တိုင်မမိမ့်မကြည်ပြီးပြီလားလို့နေတာဟုတ်တယ်တငယ်ချင်းမင်းပြောသလိုပဲဟုတ်တယ်အင်းကငါးချင်းနဲ့တော့ညီတဲ့တငယ်ချင်းဒါပေမဲ့လို့တကယ်ကြီးအားနဲ့လောကမှာဒီလိုမိန်းကလေးတွေအများကြီးပါတိုက်ဆိုင်တာဖြစ်မှာပါဒီလောက်ချောချောလာလာလေးကတော့ဘလူးမမဖြစ်နိုင်ပါဘူးလို့ပြန်ရင်းတာတော့ယုံရဲ့လားယုံပါဘူးမယုံလို့ညင်းနေတာမို့လားအဲ့ဒီခါကျတော့မှတကယ်ချင်းဖြစ်တဲ့ဝိဇ္ဇလူယောက်ျားမဟုတ်သေးဘူးတကယ်ချင်းမင်းငါပြောတာမယုံဘူးဆိုရင်မနစ်ပြန်မနစ်မင်းတို့လက်မယားနဲ့ရောညောင်းတယ်လို့ပြောပြီးလမ်းလျှောက်တယ်အဲ့လိုလမ်းလျှောက်ထွက်တဲ့အခါမှာအရှိကလည်းနေထွက်လာလို့ရှိရင်မင်းအရိတ်တာထွက်ပြီးတော့မင်းမိမအရိတ်မတွေ့ရင်မင်းအဲ့ဒါဘလူးတော်ရွာကိုပြီးတော့ဒီတိုင်းသာစစ်နေတော့မင်းလင်းနေမရရှာနေတော့အခက်မလို့စိတ်ဆိုးရင်မင်းကိုကုတ်ချိုးစားမှာဝိဇ္ဇတို့ယောက်ျားကမြင်တယ်လေဟုတ်တယ်မို့လားအဲ့ဒီခါကျတော့မှခုနကထင်းခွေယောက်ျားသောတာလူတွေကကောင်းပြီတကယ်ကြီးငါတို့မင်းပြောတယ်လုံးတယ်ဆိုချီတာလေးစားတော့ပြီးတော့မနေ့လဲမိုးလင်းရောညမကြီးအကိုကြီးညောင်းလို့တို့တွေလမ်းလျှောက်ထွက်ကြအောင်ကွာလို့ဆိုမှနှစ်ယောက်သားလမ်းလျှောက်သွားကြတာသူတို့နေတဲ့တောကြီးကတက်ပြင်းကအုပ်အုပ်ဆိုင်ဆိုင်ကြီးဆိုတော့တောထဲမှာနေမထိုးဘူးလားအလင်းရောင်လေးရောင်လေးပဲနေရတော့ဘူးတောနဲ့ကြီးမို့လားအဲ့ဒီခါကျတော့အဲ့ဒီတောရဲ့အပြင်ကိုတွေ့လေပြင်းပြောင်ပြောင်ရောက်ရင်နေမပူဘူးလားပူပါတယ်ဗျာအဲ့ဒီနေပူတဲ့လေပြင်းကိုထွက်ရအဲ့ဒီမှာနှစ်ယောက်သားဒါဘလူးမရဲ့ပခုံးလေးကိုဖဲပြီးတော့တင်းခွေယောက်ျားသောသားလို့နှစ်ယောက်လမ်းလျှောက်ထွက်လာတာ
ူလိုလဲထွက်လာရောတော့အရှိကနေထွက်လာတယ်နေကမြင့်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 လာနေကတအားပူးမလာဘူးလားသူတို့နေရာကအနောက်ဘက်ကိုလမ်းလျှောက်တာဖြစ်တော့အရိတ်ကအရှိမထွက်မှာမဟုတ်လားအဲ့ဒါပခုံးလေးဖြစ်ပြီးကြည်ပြီးရင်တွားလိုက်ကြအောက်လဲငုံလဲကြည်ရောဟာဆိုလမ်းတော့တာကြည်စံငါရဲ့အရိတ်ကထွက်ပြီးတော့သူ့ရဲ့အရိတ်မထွက်ဘူးဒင်းကလူလိမ့်မယ်ဒင်းကမလူပဲဒင်းလေးကငါ့ကိုလိမ့်နေတာပဲဆိုတာလမ်းတော့တာဘလူမှန်သိပြီမဟုတ်လားအရိတ်မှမထွက်တော့ဘလူဆိုတာမကျိန်းသေးဘူးလားအဲ့ဒီမှာထင်းကိုယောက်ျားသောသားလို့လန့်သွားတာကြည်စံငါကတော့သူ့ကိုချစ်လိုက်ရတာနှက်တက်လိုက်ရတာမျက်နှောလိုက်ရတာသူကဘလူးပဲဘလူးမှဘလူးအဆက်ငါ့ကိုဟန်ဆောင်ပြီးတော့ညာနေတာရှင်းပြီးသွားပြီနော်ဟုတ်တယ်မဟုတ်လားအဲ့ဒီခါကျတော့လက်ကလည်းဒီမှာပခုံးကိုဖိရက်ကလေးဖြတ်နေတာမဟုတ်လားအလားနဲ့ပဲအောက်ကိုကြည့်လိုက်တော့အရေးမထွက်တော့ဘလူးမှလည်းသိရောမျက်နှာလေးအသာအယာမော့ပြီးလဲကြည့်လဲကြည့်လိုက်ရောညနာလေးချောချောလေးလဲမြည်ရောလူပါလားချောချောလေးမြည်တော့ဘာဖြစ်သွားလဲအောက်ကိုကြည့်တော့အရေးမထွက်တာတွေ့တော့ဘလူးမှန်းမသိဘူးလားအပေါ်လဲမော့လိုက်ရောချောချောလေးမဟုတ်ဘူးလူပါလားဖြစ်သွားတယ်ဟုတ်တယ်မဟုတ်လားအောက်ကြည့်တော့ဘလူးအပေါ်မော့လိုက်တော့လူဖြစ်မသွားဘူးလားအရာတရားအားထုတ်တဲ့ယောဂီတရိဒာတရားစကားနဲ့မှတရားအားထုတ်တော့တမာရီကြီးကောင်းနေတဲ့အချိန်ဆိုတော့ဩဒီခန္ဓာကြီးကဒုက္ခကြီးပဲအနိစ္စသဘောကြီးပါလားမမြဲဘူးဒုက္ခကြီးပဲဆင်းရဲလိုက်ပြမမြဲတဲ့အနတ္တကြီးပါလားလို့ခန္ဓာရဲ့ဒုက္ခကိုဒုက္ခမှမသိဘူးလားသိပါဘူးဗျာဝိပဿနာအားထုတ်တော့တမာရီကြီးအားကောင်းတော့ဟောဒီခန္ဓာကြီးကိုဒုက္ခကိုဒုက္ခမှမသိဘူးလားသိပါဘူးဗျာသိနေပြီအဲ့ဒီမှာတဏှာကြီးလဲအချင်းကြီးတော့တရားဖြုတ်တဲ့မောင်းလေးလဲခောက်လိုက်ရောရှက်ခိုးပြီးတရားလေးဖြုတ်ကိုယ့်နေရာကိုယောဂီဆောင်ကိုပြန်သွားကိုယ့်နေရာကိုလဲရောက်ရောမှန်လေးလဲကြည့်လိုက်ရောချောလိုက်တာလူပြန်ဖြစ်မတော်ဘူးလားတရားထိုင်တော့ကတော့တမာရီကောင်းတော့ခန္ဓာကိုဒုက္ခကြီးဒုက္ခကြီးလို့ဒုက္ခမှမသိဘူးလားကိုယ့်နေရာလဲရောက်ရောဒုက္ခပြောက်ပြီးတော့ချောလိုက်တာဒုက္ခပြန်ဖြစ်သွားပြီနော်တမာရီတွေပြတ်သွားပြီမို့လားတမာရီလေးပြည့်ရောချောလိုက်တာဆိုတချို့ဆိုခေါင်းလေးတောင်ဖိလိုက်လေးတယ်တရားဟောဓမ္မရိကတရားပြတဲ့ကမ္မထာနာစရိယမသိအောင်လို့မသိတဲ့တဏ္ဍခါလေးတွေပွက်လိုက်လေးတယ်အမုံလေးလုံးပါတဲ့မိကဆိုဘုံညက်သိမှာတဲ့တို့တဲ့အဖတ်ဝါးဝါးလေးတောင်ပါလာလေးတရားစကားမှဖမ်းလို့မိတာပြောတော့ပါယူလာလေးတယ်လေရှစ်ပါးတိလာလဲထိန်းထားတယ်မသိဘူးလားဓမ္မရိကမသိအောင်လဲခိုးလိမ့်နေတယ်ဒီလားအံ့ဩတယ်ဒီလားတရားထိုင်နေမှာတော့တမာတိကောင်းတော့ခန္ဓာကိုဒုက္ခကိုဒုက္ခမှမမြင်ဘူးလားမြင်ပါတယ်ခင်ဗျာချင်းကိုယောက်ျားတော်တော်လူလေးကလည်းအောက်ကိုကြည့်တော့အရေးမထွက်တာလည်းမြင်ရောဘလူးကိုဘလူးမှန်းသိတယ်မျက်နှာလေးချောချောလေးလည်းမြင်လိုက်ရောလူဖြစ်မတော်ဘူးလားမြင်ပါတယ်ခင်ဗျာတရားအားထုတ်တဲ့ယောဂီလေးအတိုင်းပဲတမာတိကောင်းရင်ခန္ဓာကိုဒုက္ခမှန်းသိတယ်တမာတိလည်းပြည့်ရောချောသွားရောတော်မလားချောတယ်ဆိုတော့တဏှာစိတ်လောဘစိတ်ပြန်မဝင်လာဘူးလားမြင်ပါတယ်ခင်ဗျာတရားထိုင်နေမှာတော့တမာတိကကောင်းတော့လောဘတွေကပယ်ထားတော့ဩဒီကနေ့ချက်စရာခင်ကြမဟုတ်ဘူးဒုက္ခကြီးဒုက္ခကြီးမမြင်ရဘူးလားမမြင်ရပါဘူးခင်ဗျာမြင်ရတယ်တရားတို့လည်းယောဂရီတတိဌာနောဟုတ်တော့မလားကဲအဲ့ဒီခန္ဓာကြီးကိုခန္ဓာမသိနေတဲ့အချိန်မှာခန္ဓာကဘယ်နှပါမှန်ပါပါခင်ဗျာစိုးစားမှယူပဲခန္ဓာဝေဒနာခန္ဓာတင်ញံခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ခန္ဓာဘယ်နှပါမှန်ပါပါခင်ဗျာဒါကအဘိဓမ္မာ၄ဘာ၄လဲတဲ့တုတ်တန်နေတဲ့ပရိစ္ဆာသမုပ္ပါနဲ့ပြောမစိုးနဲ့အွက်မှာစုစမ်းဝိညာဏယုတ်တလားယန္တနာဖတ်တာဝေဒနာတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးကိုချုပ်လိုက်ရင်ယုံနဲ့နံဘယ်နှပါးပဲကြာမှာတကယ်ရှိကြတာက၅ပါးချုပ်လိုက်ရင်ဘာနဲ့ပါယုံနဲ့နဲ့ဝိပဿနာအာထုတ်ပြီဆိုရင်ယုတ်တရားလိုပဲကြည်ကြည်နံဝဲကြည်ကြည်ယုတ်တရားကိုကြည်ရင်ကာယ ानु ပတနာတတိပဋ္ဌာန်ပါတယ်လေကာယ ानु ပတနာနံတရားကိုကြည်မယ်နံကိုရှုလို့ရှိရင်တော့စိတ်တာနုပတနာတတိပဋ္ဌာန်ဟုတ်တယ်မဟုတ်လားကဲအခုယောဂီတို့ဖုံဖုံရဲ့အတန်မကြောက်လားဖုံဖုံရဲ့အတန်ကယောဂီတို့ရဲ့နားကိုလာပြီးတော့မတိုက်ဘူးလားအတန်နဲ့နားနဲ့စုံတော့ဘာစိတ်ပေါ်ကြားစိတ်မပေါ်ဘူးလားပေါ်ပါရဲ့ခင်ဗျာအဲ့ဒီကြားစိတ်လေးကိုသတိထားလိုက်
ခုနက၅ပါးသီလပေးခဲ့တဲ့ကြားစိတ်ကြီးရှိသေးလားရှိပါဘူးခင်ဗျာဘယ်ရောက်သွားပျောက်သွားပြီပြက်သွားပြီတခြားလားအနေဆာအခုအတဲ့အတဲ့အတန်နေထပ်ထပ်ပြီးတော့မကြားဘူးလားအတဲ့တဲ့အတန်နေဖြစ်ဖြစ်ပြီးတော့မလာဘူးလားအဲ့ဒီဖြစ်တဲ့များတွေရောအားလုံးပြက်ပြက်ပြီးတော့မတော်ဘူးလားမှန်ပါပါခင်ဗျာအဲ့ဒီအဖြစ်နဲ့အပြည့်ကိုစောင့်ပြီးတော့ကြည့်ရတခြားလားဝိပဿနာလားမှန်ပါပါခင်ဗျာဝိပဿနာတရားဆိုတာရှုလို့မရဘူးစောင့်ကြည့်မှမိတာတော့လိုက်ပြီးရှုလို့တော့ငေါ်သွားမယ်တော့မှန်ပါပါခင်ဗျာလိုက်မရှုနဲ့လိုက်ရှုလို့မရဘူးစောင့်ပြီးရှုစောင့်ပြီးရှုလို့ရှိရင်ခန္ဓာမပြောက်ဘူးလားမှန်ပါပါခင်ဗျာပြတယ်အဲ့ဒီခန္ဓာကပြတဲ့ဘောသားလေးစောင့်ကြည့်ရတာတော့စောင့်ကြည့်မှမြင်ရတာတော့လိုက်ရှုလို့ရှင်တော့မောသွားပါပြီလိုက်ပြီးရှုရင်အာယုံနောက်ကိုလိုက်တာအာယုံ၌လိုက်ရင်တမထတရားဆိုတာတခြားလားဝိပဿနာလားဝိပဿနာပါပါလုံနေတာကဝိပဿနာလုံမိနေတာကတမထဖြစ်တတ်တယ်နော်အဲ့တော့ဘယ်တော့မှလိုက်မရှုနဲ့လိုက်ရှုရင်အာယုံနောက်ကိုလိုက်ရင်အာယုံကိုလိုက်ရင်တမထအဲ့အာယုံကိုမလိုက်ဘဲနဲ့အဲ့ဒီအာယုံရဲ့ဖြစ်ပြီးပြည့်တဲ့တဘောကိုစောင့်ကြည့်ရင်ဝိပဿနာဟုတ်တယ်မလားကဲအခုလဲပဲကြည့်ထဲဝင်ယောက်ျားတော်တော်လို့အောက်ကိုကြည့်လိုက်တော့အရေးတွေ့လားမသိပါဘူးခင်ဗျာအပေါ်မျက်နှာလေးမော့လိုက်တော့ချောချောလေးမြင်တော့တာမလားအဲ့ဒီတော့ဩတဲ့သူကဘလူးတော့ဘလူးပဲတဲ့ဒါပေမဲ့လို့ဒီလောက်ချောချောလှလှလေးရတော့ငါ့ကိုရင့်ရင့်ဆက်ဆက်ကြည့်တော့ဂုံချိုးမစားတော့ပါဘူးခင်ဗျာကဲဖြည့်တွင်းနေတာမဟုတ်လားမှန်ပါဘူးရွာကိုပြေးဖို့တတိယအဲ့ဒီချောချောလာလာလေးမြင်ပြီးရင်မဲ့တနာတွေဖြစ်အဝိဇ္ဇာတွေဖြစ်ပြီးတော့တတ်မဲ့ပြီးတော့ပဲဖြည့်တွင်းနေတာမဟုတ်လားမှန်ပါဘူးဘလူမန်တိတိကြီးနဲ့ကိုသူကတန်ရောစင်ကြီးဖြတ်လို့ရလားမရပါဘူးခင်ဗျာမထာလောကမှာတန်ရောစင်မဖြစ်စီနဲ့တန်ရောစင်ဖြစ်ပြီဆိုရင်ဖြတ်ဖို့ဆိုတော့မလွယ်ဘူးနော်အခုထင်းခွေယောက်ျားသောသားလူတွေကြည့်ဘလူမန်တိတိကြီးနဲ့သူဖြတ်လို့ရလားအမျိုးမျိုးကိုဖြည့်တွင်းတယ်ဒီလောက်ချောချောလှလှလေးရတော့ငါ့ကိုရရက်ဆက်ဆက်တော့ကိုချိုးမစားတော့ပါဘူးဆိုမှဖြည့်မသွေးဘူးလားမသွေးပါဘူးခင်ဗျာဖြည့်သွေးနေတာဖြည့်သွေးပြီးတော့အဲ့ဒါပခုံးလေးဖိတ်ပြီးတော့ညီမကြီးတဲ့လာပြန်ကြစို့ဆိုမှတော့သူတို့နေတဲ့နှဆောင်ပြိုင်အိမ်ကြီးကိုပြန်လာတာမဟုတ်လားမှန်ပါပါအိမ်လေးရောက်တော့ရှိရာလေးချက်ပြုတ်စားတော့ပြီးတော့နေတာအဲ့ဒီမှာတပတ်လောက်နေကြာရောတငယ်ချင်းဖြစ်တဲ့ဝိဇ္ဇတို့ယောက်ျားကဩငါတငယ်ချင်းသူမိမအရေးမထွက်တာတိလို့ရွာကိုပြေးလောက်ပြီလို့ထင်တာတော့အဲ့ဒါနဲ့ပဲဟိုကဓာတ်လုံးအစွမ်းနဲ့ကြည်လဲကြည်လိုက်ရရွာမှာလည်းမရှိဘူးမရှိတော့ဟာဒီကောင်မပြေးသေးဘူးနဲ့တူတယ်ဆိုမှတော်တဲ့ကိုကြည့်လိုက်တဲ့အခါကျတော့နှစ်ယောက်သားဗျာအဲ့ဒါရေကန်ကြီးထဲမှာပြောင်းတော့ရေတွေကိုပက်လိုက်ပက်လိုက်ရေလေးငုတ်လိုက်နဲ့စိန်ပြေးတဲ့ရေထဲမှာစော့နေကြတာမို့လားအဲ့ဒါမြင်ရတော့ဩငါတကယ်ချင်းမသိပြောပြောနေပြီငါတကယ်ချင်းအခက်မသိလို့ဟိုကစိတ်ဆိုးလို့ဂုံချိုးစားမဲ့အဖြစ်ကိုမမြင်ဘူးကဲရှိတော်ရှိမရှိတော်ဒီသုံးချင်ယောက်ငါတကယ်ချင်းသွားပြီးတော့ကဲမယ်ဆိုပြီးပါလားသုံးချင်ယောက်လာပြန်ပြီဟုတ်တယ်မို့လားကဲလာလဲလာရောခုနကဘလူးမကလည်းဆွဲချင်းလေးနဲ့တက်သင်းဝလံခုကိုတော်တယ်ဝင်နေတဲ့အချိန်မို့လားအဲ့ဒီခါကျတော့ခုနကထင်းကိုယောက်ျားတော်တာလို့ကတငယ်ချင်းမလာပြန်ပြီလားတဲ့ခဏခဏလာရင်မကြိုက်ဘူးတော့ဒီနေရာမှာတင်ကန်းစာယူထားတချို့ကအမျိုးသမီးတွေကအားရင်နေလည်းနေခဲ့အိမ်လည်းသွားတာလေဒီလားခဏခဏမသွားနဲ့ဟုတ်တယ်ပေါ့လားဘယ်နေရာမဆိုခဏခဏသွားရင်လာတာကြိုက်ပြီလားဖုံးချောင်းတော့လာရပါကြိုက်ပါလူစရာလေးပါလို့ဟုတ်တယ်ပေါ့လားအဲ့ဒီမှာကခုနကထဲကိုယောက်ျားသောတာလို့တငယ်ချင်းမင်းလာပြန်ပြီလားလို့ပြီးတော့လားလာတာပေါ့တငယ်ချင်းတဲ့ငငယ်ကတန်ရောစလေးကိုထောက်ပြီးတော့မင်းကငါလာခဲ့တာကဲဒီတော့အိမ်ပေါ်လည်းမတက်တော့တငယ်ချင်းရဲ့တဲ့မင်းငါစကားကိုနားထောင်ခြင်းလဲနားထောင်နားမထောင်ခြင်းလဲနေယုံကြည်ယုံမယုံခြင်းနေမင်းလည်းဘလူးစားလို့တေးသေးမတေးသေးကွာရွာကိုပြေးခြင်းလဲပြေးမပြေးခြင်းလဲနေနောက်ဆုံးစကားတစ်ခွန်းတော့ပြောခဲ့မယ်ဒီညမင်းမိမအိမ်လုံးမီထွန်ကြီးဝိဇ္ဇတော်ကစိတ်ဆိုးသွားပြီလေ။လာပြီးအချင်းချင်းပြောနေတဲ့ကြားနဲ့ရွာကိုတခါမှမပြေးဘူးမို့လား။အဲ့ဒီတော့ဟိုကစိတ်ဆိုးပြီးတော့မင်းပြေးခြင်းပြမပြေးခြင်းသေးတဲ့ဘလူးစားလို့တေးသေးမသေးသေး။ငါလဲနောင်မလာတော့နောက်ဆုံးငယ်ကတန်ရောစင်လေးကိုထောက်ပြီးစကားတခွန်းတော့မှာခဲ့တယ်။ဒီညမင်းမိမအိတ်တော့မီထွန်ကြီးလို့မမလိုက်ဘူးလား။မှန်ပါပါခင်ဗျာ။အဲ့ဒီမှာဝိဇ္ဇတော်ရောက်တာခုံပြန်ပြေးလွားတော့
ဲ့ဒီမှာခုနကထဲကိုယောက်ျားတော်တော်လို့တာအင်းငါတကယ်ကျွန်တော်တကယ်စိတ်ဆိုးသွားပြီသူနောက်တစ်ခါလာမှလည်းမဟုတ်တော့ကဲဟုတ်တော်ရှိဘုံတော်နဲ့ဒီညမိထွန်းကြည့်မယ်ဆိုမှအဲ့ဒါဘလို့မှမပြန်လာခင်မှာဝတ်ထဲကိုယောက်ျားတော်တော်လို့တာသူတို့မီးမွေးရင်ချက်ချက်နေတယ် guest meeting လေးယူပြီးတော့ခေါင်းအောက်လေးမှာအသားအရာဖွက်ထားလိုက်တယ်အိုက်ခက်က guest meeting ရှိလက်ရှိမှာဟုတ်တယ်မဟုတ်လားဒီခေတ်ကမှန်းကြည့်လိုက်ပေါ့ဗျာဟုတ်တယ်မဟုတ်လားအဲ့ဒါမီးချက်လေးယူပြီးတော့ခေါင်းအောက်မှာအသားအရာဖွက်ထားလိုက်တယ်ညကြမီးထွန်းကြည့်ရမှာ哦ဟုတ်တယ်မဟုတ်လားအဲ့ဒါမီးခွက်လေးရင်နာစီထည့်ရတဲ့မီးခွက်လေးအဲ့ဒီမီးခွက်လေးကိုခရင်ရဲ့ချင်းရဲ့မှာမမတတအသားအရာထောင်ထားပြီးတော့ทำไม่ได้ไอ้ชื่อมันนี่แหละอะแล้วโหว่าแล้วติยุลันนี่อยู่ไปแล้วเปลี่ยนแล้วอกูยิซ้าจ๋ามั้ยสมมุติ2หยกตาชื่ออะไรซ้าตอกพี่แล้วญาจ๋าတော့2หยกตาอคันนมาอะไอ้หยาวนน่ะบ่ไอ้หยาแล้ววนยอก2หยกตากระเดเล็กกระเดเนี่ยไอ้กระเดบ่อีมาฉนองเล็กก็ฉะฉนองฉะพี่แล้วอะเทงวนหยกจ๋าตอดาลูกนี่ก็อตาอย่าบลุมาเนี่ยปะคงนี่ก็เพ่พี่แล้วกုံเย็นนี่ตะบုတ်พี่ตะบုတ်ပြောပြยาပုံမြင်နေပြောကြလိုက်တာတဘုံတဘုံသူကပြောရင်ပြောနေညတကောင်လောက်လဲရောက်ရောတောထဲမှာတောချစ်တွေတုံတာဟုတ်တောချစ်တွေလဲတုံရောဘလူမကခေါ်ခေါ်ဆိုဟောက်တန်ကြီးထွက်လာတာအဲ့ဒီဟောက်တန်ကြီးလဲထွက်လာရောထင်းကိုယောက်ျားကအေးသူတော့အိပ်ပျော်ပြီသူတကယ်အိပ်ပျော်တာလားဟန်ဆောင်တာလားသိအောင်ဆိုမှဖက်ထားတဲ့လက်ကပခုံးကိုဖြစ်ညက်ဆုပ်ကြည့်လိုက်တာမလုတော့ခေါ်ခေါ်နဲ့ဟောက်တိုင်းနဲ့အိတ်နေတာအဲ့ဒီခါကျတော့မှအေးသူတကယ်အိတ်ပြောပြီဒါနဲ့ပဲဒီဘက်ကလက်ကိုတကယ်ကျင်းသေးအောင်လို့လက်ထည့်ကိုအသာရလက်သေးလေးနဲ့စိတ်ကြည့်တော့လည်းမလုတော့ဘူးအေးသူအိတ်ပြောတာတေးချပြီဖက်ထားတဲ့လက်လေးအသာရယုံကရင်အောက်ကိုဆင်းတော့ခြံောင်လေးကိုကရင်ရဲ့အမိုးဘော်ကိုပြက်တယ်ပြီးတော့ခေါင်းအောက်မှာထားတဲ့မိချက်ကိုအသာရယူကရင်ချင်းရဲ့မှာညက်နေတာထားတဲ့မိခွက်ကိုယူပြီးတော့အဲ့ဒါချက်ချက်ဘလို့လောက်ခါရှိတယ်အင်းငါကတော့မိချက်ကိုချက်လိုက်တာဟုတ်ပြီချက်ဆိုတဲ့အတိုင်းကြီးတာကြားလို့နိုးလာရင်တော့မလွယ်ဘူးငါတော့ဒိဗီလန့်နေတာမို့လားမကြည့်ရဲဘူးမိချက်ချက်လိုက်ရင်နိုးသွားမှာကိုနိုးသွားရင်ဟိုကပုံချိုးစားမှာမို့လားအဲ့ဒီတော့ဖြစ်သေးပါဘူးအတူကြည့်ရတော့ဟုတ်တယ်မိချင်းချက်လိုက်တော့노တော့မှာအဲ့ဒီတော့စဉ်းစားနေတာမကြည့်လို့ ਆ လဲမဖြစ်မိချက်ကမထွန်းလို့ ਆ လဲမရဆိုတော့ကဲဖြစ်ချင်ရာဖြစ်ဆိုမှအသားရမိချက်လေးကိုလက်လေးနဲ့ပုတ်ပြီးချက်ထွန်းလိုက်တာတခါလို့မိကိုထိန်းရောက်လင်းတော့တာအဲ့ဒီခါကျတော့မှမိကိုကိုကန်ပြီးတော့ဂရင်ချင်းကတက်တာတော့ကိုတင်ထားပြီးမှဒီဘက်ကိုလဲ့လဲ့ကြည့်လိုက်ရောခန္ဓာကိုယ်ကြီးကစိမ့်စိမ့်နဲ့အဲ့လိုက်တာစပင်ကြီးကဆုတ်ဖွားရင်းမျက်လုံးကြီးကလည်းဟင်းထက်တဲ့ပကံလုံးလိုပြူပြူကြီးထွက်လို့အစွဲကြီးကလည်းငော့ဝင်နေအဲ့ငယ်ကအမလီကြီးစံငါမှတော့သူ့ကိုချက်လိုက်ရတာကြီးစံကြောက်ဆရာယူပါလားအသားကြီးကလည်းစိန်ဖန်ဖန်ကြီးစပင်ကြီးကလည်းဆုတ်ဖွားဖွားနဲ့မျက်လုံးကြီးကလည်းဟင်းထက်တဲ့ပကံလုံးလိုပြူပြူကြီးထွက်ပြီးတော့အစွဲကြီးကငော့ဝင်နေတာလာနေပြီလေဟုတ်တယ်မဟုတ်လားသူကတော့နေနဲ့နေခဲ့မှာချောတယ်လာတယ်ဆိုတော့ချက်နေတာမဟုတ်လားတကယ်တကယ်မြင်လဲနေတော့အသားရစိမ့်သန်းသန်းစပင်ညဆုတ်ဖွားဖွားနေအဲ့ဒီလိုက်တာတရေတွေညချာခေါ်ခေါ်နေဟောက်နေတာလန့်သွားတယ်အဲ့ဒီလန့်လဲလန့်ရောဂရင်ချင်းမှာထားတဲ့ခုနကမိဘကိုယူပြီးတော့အသားရဖူးဆိုပို့ပြီးတော့ပြန်တင်ထားပြီးတော့ဂရင်မော်တက်ပြီးတော့မအိပ်ရဲတော့ချီရီတုံလက်တီတုံကဂရင်ချင်းမှာစောင့်ဆောင်နေတိုင်ပြီးတော့ဖျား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 တာနေရတာဟုတ်တာပေါ့တော်ကြီးတဲ့မှာလူဆိုလို့သူတယောက်ထဲလေကြည်စံနဲ့ငါမှာတော့နေနေနေချင်းချစ်လိုက်ရတာကြည်စံအသားကြီးရောစိမ့်ဖန့်ပိုင်းစပင်ကြီးကစုတ်ဟောပိုင်းနဲ့မျက်လုံးကြီးကလည်းအေယာမှပြူးပြူးနဲ့အဆွဲငေါဝဲနဲ့အိတ်လိုက်တာဘလူးမှဘလူးကြောက်လိုက်တာဆိုမှဇောချူရီထဇောချူရီကချက်ချေလက်တွေကတုံးခင်မော်လည်းပြန်ပြတ်တက်ပြီးတော့မအိပ်ရဲတော့မနှိုးပါစေနဲ့မနှိုးပါစေနဲ့အခုနေတာနှိုးလို့သူ့ဘေးမှာငါမရှိတာသိလို့တော့ငါတော့ကုတ်ချိုးစားတော့မှာမနှိုးပါစေနဲ့ဆိုတော့ကြောက်ကြောက်လန့်လန့်လက်တွေကတုံးခြေတွေကတုံးနောင်တရနေတာ
ဩအရင်နေ့တည်းကငါတကယ်ချင်းလာလာပြီးတော့ပြောတာငါမယုံခဲ့ဘူးသူနဲ့အဲ့ဒီအချိန်တော့ငါလိုက်သွားရင်အခုလောက်ဆိုငါရွာရောက်နေပြီငါတကယ်ချင်းနဲ့ဒါလုံးအစွမ်းနဲ့ခုံပြန်ပြီးတော့လိုက်သွားမယ်ဆိုရင်ငါအခုလောက်ဆိုရွာမှာအေးအေးဆေးဆေးအခုတော့ငါတကယ်ချင်းစကားကိုနားမထောင်ရလို့ငါဒုက္ခရောက်ပြီဆိုမှခြေတုံတက်တုံနဲ့ဇောချွေးကြီးပြန်ပြီးတော့ကြောက်တယ်ကြောက်တော့တော်တယ်မှာလူဆိုလို့သူတယောက်တည်းမို့လားဒီနာရှိတာလည်းသူစားမဲ့ဘလူးမို့လားဒီလိုနဲ့အဲ့ဒါခြေတုံလက်တုံနဲ့ဂရင်ခြေရဲမှာစောင့်ဆောင်နေထိုင်ပြီးတော့မတည့်ရဲတော့မိုးလင်းပါစီမိုးလင်းပါစီနဲ့ဆုတောင်းနေတာမနေ့၄နာရီလောက်လည်းရောက်ရောက်တော်တယ်မှာတောချစ်တယ်မတော်ဘူးလားတော်ချစ်တယ်လည်းသူတော့သူအားတက်သွားတာဟာလင်းတော့မှာလင်းပါစီမြန်မြန်လင်းပါစီဆိုမှသူအားတက်သွားတာအဲ့ဒီမှာလင်းလဲလင်းနေလဲထွက်တယ်ဆိုတော့လေကြပြားကြရအခန်းထဲကနေထွက်ပြီးတော့ဟန်မပြက်မျက်နှာပြက်နေရတာကြောက်တော့ကြောက်နေပြီမို့လားအဲအဲ့ဒီမှာဘလူးမကလည်းနောက်ကထလာပြီးတော့ဟာအကိုကြီးကအစောကြီးထတာဘို့ဆိုတော့နောက်ကအတန်ပေးတာမပြောရဲဘူးအตาရမျက်နှာပြက်နေတာဟန်ဆောင်ပြီးတော့မကြောက်ဘူးဟန်ဆောင်နေတာမို့လားအကိုကြီးဟာတဲ့ညကအဲ့လိုမပြောဘူးလားတဲ့ပြောပါလေညီမကြီးတကယ်အစိုးရလို့ထလာတာပါဆိုမှဟန်မပြပြောညနာလေးကောက်တဲ့နေရတာအဲ့ဒါညနာတက်လို့ပြီးတော့ညနာလေးတုံတဲ့လို့ရှိတာလေးသူတွေးသူကျွေးတဲ့ဟာလေးနေအောင်သားအတူထိုင်စားစိတ်ထဲမှာတော့လန့်နေပြီမို့လားညာတော့ကအသားကြီးကစိန်ဖန့်ဖန့်ကြီးနဲ့သဘင်စုတ်ွားကြီးနဲ့မြင်ထားတာမို့လားအဲအဲ့လိုနဲ့ဆောင်ရင်းဆောင်နေနေလေရောက်တော့ဘလူးမကဆွဲချင်းကန်ပြီးတော့ထုံးစံပဲတက်သေးဝလံသွားရှာတာမို့လားအဲ့ဒီခါကျတော့မှဟာဟုတ်ပြီ။ तू ကတော့တွားပြီ။ तू မရှိတော့ဟာပြီးမယ်ဆိုပြီးမှအဲ့ဒါပစိုးကောင်ချက်ချက်ပြီးတော့အဲ့ဒါအိမ်အပေါ်တာကနေအောက်တာကိုပြေးဆင်းလာတယ်လား။အောက်ရောက်တော့ပြီးမယ်လေလောက်ပါရှိတယ်။အင်းငါကတော့ပြေးတာဟုတ်ပြီ။သူ့ရဲ့ပိုင်နဲ့ကအကျဲကြီး။ तू ပြန်မလာခင် तू ရဲ့ပိုင်နဲ့ကိုကြောင်ပြီးမှငါလွတ်ပါအကယ်၍သူ့ပိုင်နဲ့ကိုမကြောခင်သူပြန်လာလို့အိမ်မှာငါမရှိတာတွေ့ရင်တော့အနောက်ကနေစပယ်ကြီးဖာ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 နဲ့လိုက်လာပြီးတော့ငါခုတ်ကူဆိုတော့ဒင်းဘယ်တော့ဆိုတော့ဒေဗီတွေးနေရတာဟုတ်လားတွေးရတယ်လေဘာကြောင့်လဲဆိုတော့ဘလူးရဲ့ပိုင်နဲ့ကအကျယ်ကြီးမို့လားအဲ့ဒီပိုင်နဲ့ကိုကြောအောင်ပြီးနိုင်မှသူ့လက်ကလော့မှာမို့လားအဲ့ဒီတော့ဟုတ်သေးပါဘူးငါပြေးလို့မဖြစ်သေးပါဘူးပြေးလိုက်လို့သူ့ပိုင်နဲ့ကြော်ရင်တော့တော်ရမကြော်ရင်တော့မလာတော့မလွယ်ဘူးဆိုမှအဲ့ဒါအိအောင်ကပစိုးကြီးကောင်ချိန်ပြီးတောင်းတော်လိုက်မြောက်တော်လိုက်တောင်းတော်လိုက်အကြံရိုက်စိတ်ကြီးကြနေတာမို့လားဒီလိုနဲ့အဲ့ဒါတွားရင်တွားရင်နောက်ဆုံးတော့အင်းငါပြေးလို့တော့မလွတ်နိုင်ဘူးအဲ့ဒီတော့မပြေးတော့သူ့ကိုတတ်ပြီးမှပြန်မယ်ဆုံးဖြတ်လိုက်ပြီနော်ဘာလုပ်ပါလဲလဲအရာနဲ့သူသုံးတဲ့သုံးပုံပြတ်ထားခဲ့တဲ့သူငငယ်တုန်းကထင်းခွေခဲ့တဲ့ထင်းကုတ်ဓမ္မကြီးတတိမရဘူးလားအဲအရာကကြတော့မှအရာရှာလဲရှာလိုက်ရောလေးကကုံအောင်ပါဟုတ်လားတန်ကြီးတွေတက်ပြီးတော့ဆွေးလို့တောင်းနေပြီထင်းကုတ်ဓမ္မကြီးကပြတ်သေးလားမပြတ်တော့အဲ့ဒီခါကြတော့မှအရာအဲ့ဒီထင်းကုတ်ဓမ္မကြီးယူပြီးတော့ကြောက်ပြင်းပေါ်မှာတင်တော့ရေတွေပဲပြီးတော့ရွှန်းရွှန်းရွှန်းနဲ့ဒါသွေးရတာဟုတ်လားအရာချွှန်းချွှန်းနဲ့ရေလေးပက်လိုက်ရေလေးပက်လိုက်တန်ကြီးလေးအရင်ကြော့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 သွားတာတခါတည်းပဲလဲ့တော့ချွှန်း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 နဲ့တွေးလိုက်ရေလေးပက်လိုက်နဲ့တန်ကြီးတွေကြော့ကြော့ကြော့ပါများလာတော့ဒါရဲ့အယောင်တန်ယောင်ဖွေးဖွေးလေးလက်လက်ကလေးပေါ်မလာဘူးလားအဲ့ဒီအခါကျတော့မှလက်မလေးနဲ့ထင်မထက်ဆန်းကြည့်လိုက်ရေလေးပက်လိုက်ထပ်ပြီးတော့တွေးလိုက်နဲ့ချွှန်းချွှန်းနဲ့မတွေးရဘူးလားဒါသွေးတယ်ဆိုတာယောဂီတို့မှလည်းတရားလာဝိပဿနာအားထုတ်တာလားဝိပဿနာဉာဏ်ဓာတ်ကိုမသွေးရဘူးလားသွေးရပါတယ်ဒါသွေးကြောက်ပြင်းဆိုတာတရားလာတမာတိလားတမာတိတည်နေတဲ့ကြောက်ပေါ်မှာဓာတ်ကိုဝိပဿနာဉာဏ်ဓာတ်ကိုမသွေးရဘူးလားဝိပဿနာဉာဏ်ဓာတ်ကိုသွေးနေတဲ့လက်နဲ့တည်းတတိဆိုတဲ့လက်ကလည်းမြဲမြံအောင်မကင်ထားရဘူးလားရှင်ရှင်ရှင်နဲ့တရှင်ရှင်နဲ့ဓာတ်ဝတွင်းနဲ့တခြားလာဝိပဿနာအာထုတ်နေတာလားမလိုက်ဓာတ်တွေးတာနဲ့ဝိပဿနာအာထုတ်တာနဲ့တူတယ်နော်
ဓာတ်သွေးကြောင့်နဲ့တမာတိနဲ့မတူဘူးလားတူပါတယ်တင်ငိမ့်နဲ့တမာတိဆိုတဲ့ကြောက်ပြင်ပေါ်မှာဝိပဿနာဓာတ်မသွေးရဘူးလားသွေးရပါတယ်ကတိလို့ဆိုတဲ့လက်နှစ်ဘက်ကဟောကြက်ကြက်မမမကင်ထားရဘူးလားကင်ထားရတယ်အဲ့ဒါဆောင်းဆောင်လေးတိုင်းမှာရှွမ်းရှွမ်းရှွမ်းနဲ့ထင်းခွေရောက်ကြသောသားလို့နေခင်ဗျာဓာတ်ကိုဖြစ်အောင်သွေးနေတာတော့အဲ့လိုသွေးနေရင်သွေးနေရင်လည်းဘလူးမားကဆွဲခြင်းလေးကံပြီးတော့တော်တွေကပြန်လာတော့အကိုကြီးဘာလုပ်နေတာတုံးလို့ပြီးတာမပြောဟိုကသူ့တွေးနေသူ့တွေးနေရေလေးပက်လိုက်တွေးလိုက်ထက်မထက်လက်မလေးနဲ့စမ်းလိုက်ရေလေးပက်လိုက်တွေးလိုက်နဲ့တွှန်းရွှန်းရွှန်းနဲ့တွေးနေတာအဲ့ဒီမှာဘလူးမားကအနားလာပြီးစောင်းပြီးတော့ကြည့်လိုက်တာအော်အကိုကြီးကဓာတ်တွေးနေတာကိုဘာလုပ်ဖို့လဲလို့ပြီးတာနင့်ခုတ်ဖို့ဆိုတော့ပြီးပြီနော်ခုတ်ချိုးစားမှာပြောလို့ဖြစ်ပါမလားမပြောဘူးကအတွေးလေးနဲ့တွေးနေတာရေလေးပက်လိုက်ရေလေးပက်လိုက်ရွှမ်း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 နဲ့တွေးနေတာထင်မထင်လက်မလေးနဲ့ဆမ်းလိုက်နောက်ဆုံးတော့ခြေစလုံးမွေးတွေကိုတတ်ချလိုက်တာပြတ်သွားရင်ခြေစလုံးမွေးတွေလည်းပြတ်ပြီးတော့ထစ်ပြီးတိပြီမို့လားဒါတချောင်းကခြေစလုံးမွေးပြတ်ပြီးဆိုရင်မထက်ဘူးလားအဲ့ဒီခါကျတော့မှရေလေးနဲ့ဖတ်ဖတ်ဖတ်နဲ့ပက်ပြီးတော့ဆေးပြီးတော့အိမ်ပေါ်ကိုတက်သွားပြီးတော့ကရင်ချေရက်မှာအဲ့ဒီတရားယူမတ်မတ်သားသားထောင်ထားလိုက်တာညနေလဲဆောင်ညမကြီးတဲ့အကိုကြီးဘာဖြစ်မှန်းမသိဘူးဒီညစောစောအိတ်ကြအောင်ကွာဆိုမှလဲ့ပြီးတော့ခေါ်တာဒီလိုနဲ့အဲ့ဒါနဲ့ရောက်သားကရင်မောတဲ့ချောင်းလေးချခါတိုင်းလောက်ပဲပခုံးလေးကိုဖဲပြီးတော့ပုံကြီးနေတဲ့ဘုံပြီးတဲ့ဘုံပြီးတဲ့ဘုံပြီးပြောပြရတယ်အရာပုံပြနေပြောရင်ပြောနေညတကောင်ရောက်ပြီတကောင်ကြက်တရားတွန်းနေမအိတ်သေးဘူးသူ့ဒါနဲ့ခုံမှာတိတူလာမသိအရာနဲ့မအိတ်သေးတော့တခါပုံပြနေဆဲပြင်းပြောတပုံပြောနှစ်ပုံပြောပြောရင်ပြောရင်ပြောနေတနားညနေလောက်လေးရောက်ရောက်ခေါ်ခေါ်ဆိုတာဟောက်တိုင်ထွက်လာအဲ့ဒီခါကျတော့မှအင်းဒင်းတော့အိတ်ပြောနေတူတယ်ဆိုမှအရာပက်ထားတဲ့ပခုံးကိုဟုတ်မဟုတ်ဖြစ်ညက်ဆုတ်ကြည့်လိုက်တာမလုံတော့ခေါ်ခေါ်နဲ့မိနေတော့ဟောက်တန်းကြီးအဲ့ဒါမှလက်ကိုအตาရရုပ်လက်တယ်လေးနဲ့စိတ်ကြီးမလုံတော့သူတကယ်အိပ်ပြီဆိုမှအဲ့ဒါအตาရလက်လေးရုပ်ပြီးတော့ခြေနှောင်လေးကိုမာရင်မှကလေးအောက်ကိုဆင်းခြေနှောင်အပေါ်ဘိုးဘောပြက်တင်ပြီးတော့ပစိုးကိုကောင်းကိုညောင်းညောင်းချာမိခွက်ကိုထွန်းပြီးတော့ဂရင်ချင်းမှထားပြီးတော့ဂရင်ချင်းမှရှိတဲ့ဓမ္မကြီးကိုကင်ပြီးတော့ဘယ်ဘက်ချောက်ကဂရင်ပေါ်ကိုတက်ပြီးတော့လက်နဲ့ဖက်နဲ့အားရပါရရွယ်ပြီးတော့ခုံငယ်လဲရွယ်လိုက်ရောအင်းမဖြစ်သေးပါဘူးငါကတော့ခုတ်လိုက်တာတော့ဟုတ်ပြီသူကတစ်ချက်ထဲနဲ့တည်ရင်တည်တစ်ချက်ထဲနဲ့မတည်တော့ငါတော့မလွယ်ဘူးဟုတ်တယ်အဲ့ဒါဟုတ်တယ်တချစ်တဲ့နဲ့မသိရင်သူစားခံရမှာမို့လားအဲ့ဒီတော့ဓာကြီးကန်ပြီးလက်ကြီးကမြောက်ပြီးတော့တွန့်သွားတာအဲ့ဒီတော့မခုတ်လို့ကလည်းမဖြစ်ဘူးမို့လားအဲ့ဒီခါကျတော့မှအင်းကန်မထိုးတော့ပါဘူးညက်နေရတော့ငါသွေးထားတာတော့ခြေစလုံးမွေးရောပြတ်တယ်ကဲဆိုမှဆုံးဖြတ်ပြီးတော့လက်နဲ့ဖက်နဲ့အားရပါရကန်ပြီးတော့ဘလူးမရဲ့လယ်ဘက်ကိုဒေါခုတ်ချဘလူးမကောင်းကြီးကလိမ့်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 နဲ့ဘယ်ရောက်သွားတာလဲမေ့နေကြတယ်ခရင်အောင်ရောက်သွားတာတဲ့ဒီနာဘလူးမကောင်းကြီးလိမ့်လိမ့်လိမ့်နဲ့အဲ့ဒါအလားပြင်ဆိုင်ရောက်သွားတာဘယ်ကခရင်အောင်ရောက်သွားအလားပြင်ဆိုင်ကထွက်လာတဲ့အမျိုးသမီးတွေစပင်းညဆုတ်ဖွားဖွားတယ်မဟုတ်လားဟုတ်တယ်မဟုတ်လားဘလူးမကောင်းနဲ့မတူဘူးလားအရမ်းမထားအလားပြင်းစင်ကထွက်လာတဲ့မျိုးသမီးရတာသဘင်ကဆုတ်ဖွားဖွားလဲဟုတ်လားဘလူးမကောင်းနဲ့တူတယ်နော်ဟင်းမျိုးသမီးတွေလှရှင်တာလဲသူတို့မပြင်းတတ်တာလဲသူတို့ပဲကိုယ့်အလိုပြောနေချင်ဟုတ်တယ်မို့လားဘုံဘုံရဲ့အတိတ်လျောက်ကျန်ကုန်နေရပဲသူကအရင်တော့သဘင်ကအရှိဘူးလို့ရှိတယ်နှစ်ဆွဲနေသဘင်ကောင်းတယ်ဘာစိတ်ကူးတွေပေါက်လဲသူတို့ရက်ကုန်တယ်ကဘလူးတွေကညှောက်ပေးလိုက်တယ်အဲ့ဒီသဘင်အရှိကြီးကိုဖြတ်ဖြတ်ပြီးသားဒီအတော်လေးကြံတဲ့သဘင်ကိုဝါထိန်ညောင်းဆိုးဆိုးပြီးတော့ကောက်ကလေးကြီးကောက်တာတခေါက်ဒ
တကောင်းလုံးကောက်ပြီးတော့အိမ်ကိုပြန်လာတယ်သူတို့အိမ်ရှိမှခြံတကောင်းတော့ကတ်ထားတော့အပေါက်လေးချောင်းပြီးတော့သူတို့အိမ်ထဲကိုကြည့်တာအိမ်ကခွေးရလည်းမမှတ်မိတော့ဘူးသူတို့အိမ်ကခွေးရလည်းအသဘုံဟောင်းတာဟောင်းတော့သူကအမေခွေးကြည့်အောင်အမေခွေးကြည့်မအိမ်လောက်တဲ့သူကအိမ်ကဒီကောင်လေးမှဘာဖြစ်လဲဟုတ်တယ်ကိုယ့်အိမ်ကခွေးတော့ကိုမမှတ်မိဘူးလားစပင်ကိုကောက်ကလေးစုတ်ဖွားဖွားကြီးလောက်လာခဲ့အဲ့ဒါလာကျင်တာလဲသူတို့ပဲလာအောင်မပြင်တတ်တာလဲသူတို့ပဲသူတို့ပဲတကယ်ပြင်တတ်တာကအမျိုးသားတွေယောက်ျားတွေယောက်ျားတွေကဝေးရမှာအမှုပညာမျက်လုံးရှိတယ်တော့အဲ့ဒါမှတ်တာဟုတ်တယ်မလားဟုတ်မဟုတ်မင်းသမီးတွေကိုပြင်ပေးနေတဲ့အချောက်တွေကမင်းကလေးလားယောက်ျားလားယောက်ျားတွေယောက်ျားတွေပြင်မှလာတာဟုတ်တယ်မလားဒါကြောင့်မပတ်စံအကုန်ကြေကြခံသူတို့မပြင်ခံဘူးလားယောက်ျားတွေကမွေးရပါအမှုပညာမျိုးလုံးရှိတော့ဟုတ်တယ်မဟုတ်လားဒါကြောင့်မင်းကလေးတွေကလာနေတာလဲသူတို့ပဲလာအောင်မပြင်တတ်တာလဲသူတို့ပဲဟုတ်လားတခါကြီးဟုတ်ပါတယ်ထောက်ခံတယ်ဟောတာအားရှိတာပေါ့ထောက်မဲတမဲတော့ရတယ်အနောက်ကတော့မှရေဟုတ်လားကိုယ့်ကကိုယ်သိရင်ပြီးတာဟုတ်တယ်မဟုတ်လားကဲအဲ့ဒီတော့ဟုတ်လားလာကျင်တာလဲသူတို့ပဲလာအောင်လဲမပြင်တတ်တာလဲအမျိုးသမီးတွေမို့လားအရင်အရင်မပြင်နဲ့ဟုတ်တယ်မို့လားအခုကြည့်ဘလူးမရဲ့ခေါင်းကြီးလိမ့်လိမ့်လိမ့်နဲ့ဘယ်ရောက်သွားခရင်အောင်ရောက်သွားပြီဟုတ်တယ်မို့လားအလားပြင်ဆိုင်လို့မဖြေတော့နဲ့တရားပြီးမှဟုတ်ဟုတ်တယ်မို့လားဒီလိုနဲ့ကခရင်အောင်ကိုလိမ့်လိမ့်လိမ့်နဲ့လိမ့်မသွားဘူးလားတခါတည်းခုတ်လိုက်တာမို့လားခါရက်ပြုတ်တော့ဘုမခေါင်းကြီးလိမ့်ပြီးတော့ပြတ်ပြီးတော့ကရင်အောက်ကိုကြာမသွားဘူးလားကြာလဲကြာရောထင်းကိုယောက်ျားသောသားဘုဒ္ဓကဒါကြီးလွတ်ချာပြီးတော့ရွာကိုတကြောတည်းထွက်မပြေးဘူးလားထွက်ပြေးသွားတော့ရွာရောက်တော့ဘလူးစားမဲ့ဘေးကမလွတ်ဘူးလားတခြားလားကိုကိုကိုကယ်သွားတာလားကိုကိုကိုကယ်ရတာနော်ဟုတ်တယ်မို့လားကယ်အဲ့ဒီတော့ဘလူးမရဲ့ခေါင်းကြီးပြတ်သွားတယ်ဆိုတော့တခြားတစ်ချက်ထင်းနဲ့ဓာတ်နဲ့အားရပါရမပိုင်းလိုက်မခုတ်လိုက်ဘူးလားအဲ့ဒါဝိပဿနာဉာဏ်ဓာတ်နဲ့ခုတ်လိုက်တာခန္ဓာဆိုတဲ့ဘလူးမကြီးမတည်တော့ဘူးလားတည်ပါပါဘုရားကဲဘလူးမရဲ့ခေါင်းနဲ့ခါးနဲ့လေဘင်းကလည်းဒုံးဆိုတိကလည်းပြတ်မသွားဘူးလားတည်ပါပါဘုရားဟောဒီဒီဘက်မှာရှိတဲ့ကိလေသာအဝိဇ္ဇာတဏှာဒိဋ္ဌိတွေကပြတ်သွားတဲ့ခါကျတော့မတရားဖို့တရားဆိုတာရမသွားဘူးလားအဲ့ဒီကိလေသာလေပင်ကြီးပြတ်သွားကိလေသာခေါင်းကြီးပြတ်သွားတခြားနဲ့ခုတ်မှလားဝိပဿနာဉာဏ်ဓာတ်နဲ့ခုတ်မှလားဝိပဿနာဉာဏ်ဓာတ်နဲ့ခုတ်လို့ပြတ်သွားတဲ့ကိလေသာတွေတည်သွားပြီဆိုရင်တခြားရမှလားမဲ့ဖို့ရမှလားမဲ့ဖို့ရပြီဆိုရင်တခြားကိုရောက်မှလားနိဗ္ဗာန်ကိုရောက်မှလားနိဗ္ဗာန်ကိုရောက်သွားရင်အိုဒုက္ခနာဒုက္ခတိဒုက္ခကမလွတ်ဘူးလားဘလူးစားမဲ့ဘေးကလွတ်မသွားဘူးလားအဲ့ဒါတခြားလားကိုကိုကိုကယ်သွားတာလားကိုကိုကိုကယ်သွားတာကိုကိုကိုကယ်တဲ့လူတွေကတခြားလားသူတော်ကောင်းတွေလားသူတော်ကောင်းတွေသူတော်ကောင်းတွေကတရိယာဖြစ်အောင်အရင်ဆုံးသီလမလုံပါဘူးလားမလုံပါဘူးခင်ဗျာသီလလုံပြီဆိုရင်ဝိပဿနာဆိုတဲ့ပညာတွေအားမထုတ်ပါဘူးလားမထုတ်ပါဘူးအဲ့ဒီသီလနဲ့ပညာနှစ်ပါးနဲ့ပြည့်စုံရင်သီလကလည်းအဋ္ဌသီလဖြစ်ပြီပညာကလည်းအဋ္ဌပညာဖြစ်ပြီဆိုရင်မတရားဖို့တရားရပြီမတရားဖို့တရားရရင်နိဗ္ဗာန်ရောက်ကြည်ကိုယ်ကိုယ်ကိုကြေရမရောက်ဘူးလားမရောက်ပါဘူးအဲ့ဒီတော့နိဗ္ဗာန်ရောက်သွားတဲ့သူတွေကတခြားလားအရိယာပုဂ္ဂိုလ်တွေလားမရောက်ပါဘူးအရိယာပုဂ္ဂိုလ်တွေကခိတာတွေဖြူစင်တန့်စင်းတဲ့အတွက်ကိုယ်ကိုယ်ကိုကြေသွားတဲ့အတွက်အရိယာပုဂ္ဂိုလ်တွေကတခြားလားသူတော်ကောင်းတွေလားမရောက်ပါဘူးကဲတို့ယောဂီတို့လည်းပဲသူတော်ကောင်းဖြစ်နေဆိုတော့အတုလုံးဗါတယ်လေအတုဆိုတာတူအောင်တူရတာအရိယာဟုတ်တယ်မို့လားအရိယာပုဂ္ဂိုလ်တွေက၅ပါးသီလကိုအသက်နဲ့လဲပြီးလုံနေတဲ့ဆိုကိုကိုတိုင်ကလည်းပဲ၅ပါးသီလအသက်နဲ့လဲပြီးမလုံအောင်ဘူးလားမလုံပါဘူးအဲ့လိုလုံမြင်အရိယာပုဂ္ဂိုလ်တွေကဝိပဿနာတွေကျင့်သွားတာတည်းဆိုတော့ငါတို့လည်းဝိပဿနာတွေကျင့်မယ်ဆိုမှအရိယာပုဂ္ဂိုလ်တွေလုတ်တဲ့အတိုင်းလိုက်ပြီးတော့အတူอยู่ကြီးမလုံရဘူးလားမလုံပါဘူးအဲ့ဒါလိုသီလတွေလည်းအသက်နဲ့လဲပြီးလုံမယ်ဝိပဿနာပညာလည်းအတူอยู่ပြီးအားထုတ်မယ်ဆိုရင်မေတ္တာဘုရားတွေမရဘူးလားမရပါဘူးမေတ္တာဘုရားရရင်အရိယာမဖြစ်ဘူးလားအရှိကသွားတဲ့အရိယာပုဂ္ဂိုလ်တွေကိုအတုယူပြီးကြင့်ကိုလည်းအရိယာဖြစ်မှာတော့ဟုတ်တယ်မို့လားကဲအဲ့ဒီတော့ကိုကိုကိုကဲခြင်းနဲ့ဆိုရင်လောကီနည်းနဲ့ကဲတတ်ရတယ်လို့လောကုတ္တရာနည်းနဲ့ကဲတတ်ဖို့မလိုဘူးလားမလိုပါဘူး
တော့ဂုတ္တရာနီးနဲ့ကဲတတ်မှမက်ဖို့ရာပြီးနိဗ္ဗာန်ရောက်မှာတော့အဲ့လိုမက်ဖို့နိဗ္ဗာန်ရောက်သွားရင်တခြားလားအရိယာပုဂ္ဂိုလ်လားအရိယာပုဂ္ဂိုလ်ပါအရိယာပုဂ္ဂိုလ်ကကိုယ့်ကိုကဲသွားတာဖြစ်လို့တခြားလားသူတို့ကသူတော်ကောင်းနေလားတို့တရားချက်ပြင်စိတ်ကောင်းဝင်တယ်တရားနာပိဋကပေါင်းသူတော်ကောင်းတို့လည်းပဲသူတော်ကောင်းဖြစ်ခြင်းတို့ကြင့်ကြတာမို့လားသူတော်ကောင်းဖြစ်ခြင်းတို့ကြင့်ကြလို့ရှိရင်နံပါတ်1ကတီလာလုံရပါပါတယ်လေတီလာလုံပါပါနံပါတ်2ကပညာနဲ့ပြည့်စုံရပါပါတယ်လေတီလာနဲ့ပြည့်စုံပါပါကောင်းပြီအဲ့ဒီပညာတီလာနဲ့ဘယ်လောက်ထိမြင့်မြတ်တော့ဘယ်လောက်ထိများအောင်ကျင့်ရမှာလဲဆိုရင်တီလာကလည်း၅ပါးတီလာနဲ့ရက်မနေဘဲနဲ့အဓိတီလာဖြစ်အောင်လုပ်ရမှာတော့အဓိတိလဆိုတာမြတ်တရားဖို့တရားရတဲ့တိလမို့လားပြီးတော့ပညာကလည်းပဲအဓိပညာဖြစ်အောင်အားထုတ်ရမှာဘာပညာဖြစ်အောင်လဲအဓိပညာဆိုတာမြတ်ဖို့ပညာကိုပြောတာမို့လားအဲ့ဒီတော့တိလနဲ့ပညာနှစ်ပါးနဲ့ပြည့်စုံရင်သူတော်ကောင်းပါတယ်လေသူတော်ကောင်းတာလဲကိုယ့်ကိုယ်ကိုကယ်သွားတာမို့လားအဲ့ဒီတော့ကိုယ့်ကိုယ်ကိုကယ်တဲ့ပုဂ္ဂိုလ်ကသူတော်ကောင်းပုဂ္ဂိုလ်ဖြစ်တယ်ဆိုရင်တော့ဒီတရားကိုနာပြီးတဲ့ဒီနေ့ဒီရက်ဒီချိန်ကစလို့ကိုယ့်ကိုယ်ကိုကယ်တတ်အောင်တိလပညာနှစ်ပါးနဲ့ပြည့်စုံအောင်ကျင့်ရမှာမို့လားကဲအဲ့ဒီတော့ဒီတရားကိုနာပြီးတဲ့အချိန်ကစလို့မိမိတို့ကိုယ်ကိုမိမိတို့သူတော်ကောင်းဖြစ်အောင်ကိုယ့်ကိုယ်ကိုကယ်တဲ့သူတွေဖြစ်အောင်တိလပညာနှစ်ပါးနဲ့ပြည့်စုံကြပါစေလို့တိုက်တွန်းရင်းနဲ့အပမဒေနာမမေ့မလျော်မပေါ်မဆမြဲမြံတဲ့ဒီတရားတွေနဲ့တမ္ပါဒိထံတိလတမာတိပညာသိခာသုံးရအခြင်းမြတ်ဒီကိုမကြုံမပေါင်းမပြောင်းမကြရအောင်လုံခြုံစွာဆောင်ထိန်နိုင်ကြပါစေကုန်တည်းရှင်ဒီယခုချိန်မှစ၍သာသနာပြုနိုင်တော့ပညာရှိသူတော်ကောင်းပုဂ္ဂိုလ်များဖြစ်ကြစေ။ရှင်သီဇံချက်ကားပါသည်ဆရာတော်ရှင်သမယတရားဆနေ၍ဓမ္မဝဇ္ဇာလတော်ငယ်များစက္ကလူရန်ရဲ့အစီအစဉ်ရာယနေ့ညဓမ္မဝဇ္ဇာချက်တရားပွဲ၌ကုကုကုကေတရားတော်များအားဟောကြားခြင်းမင်တော်ခဲ့သည့်ကျေးဇူးတော်ရှင်ဒေါက်တာဗဒနာသုခသာရရှင်တုံနေဆရာတော်ရှင်သမယထံသို့တရားတော်ကိုပူဇော်သည့်အနေဖြင့်လူရန်ကြပါသောဓမ္မဝဇ္ဇာအလောင်းငယ်များအားကပိယသာရကပိယကန္နဂမတဆင်လူရန်စက္ကပင်ပြည်တော်မူပါဖြင့်ကျေးဇူးတော်ရှင်ဆရာတော်ရှင်သမယ၏ကပိယကန္နဂဖြင့်ဥတည်ဝင်းမှဆုမြတ်ပေးပါရန်ပေးဆောင်စွာပန်းကြားပါလိမ့်ရှင်။ဓမ္မဝဇ္ဇာလူတော်ငယ်များစက္ကလူရန်ဖြင့်အစီအစဉ်ရဒီကနေ့မှဒီအစီအစဉ်များဖြစ်ကြပါသောကွေတော်သူဦးစံရင်းတော်ထွေမက်ခင်ခင်၏ဒေါက်တာနေဝါဟီစီ၏ဒေါက်တာနေမခနျူရာ USA 69တိပိမွေးနေ့လူရင်ကမ္ဘာကြီးဆေဘာမူသား၏ဥပိ္ပရေအမှုထကဥထုံးတွင်နှင့်အကိုပါများမိသားစုဗမပီတိုင်းမိသားစုမှမာတိဓမ္မဝဇ္ဇာလူငွေချက်၅သိန်းနှင့်အတူဥဇော်မင်းသည်မဝေသူအောင်မိသားစုမှဓမ္မဝဇ္ဇာလူငွေချက်၃သောမြတ်ပြည်သည်မှဓမ္မဝဇ္ဇာလူငွေချက်၁သောနှင့်ဒီကနေ့ည9:00သမီးတရားနာပရိသတ်ပေါ်မှစုပေါင်းဓမ္မဝဇ္ဇာလူငွေချက်၃သိန်း၂,၀၀၀ဆုစုပေါင်း၆သိန်း၆,၀၀၀အားမာတိလူရှင်မိသားစုမှစက္ကပြုရန်ပြပါရန်ပြကြပါရရှင်
သဘုတိပိမန်တော်လာရောက်ကြ၍တရားတော်ကိုတရားကြည်မြူနာယူကြပါကုန်၏ဓမ္မပူဇာအဖြစ်ဖြင့်နဝကမ္မဝတ္ထုငွေတို့ကိုနိဗ္ဗာန်ဤမှန်လုံတန်းစက္ကကြပါကုန်၏တရဏဂောသုံးစုံနှင့်တကားအင်္ဂါမတန်သောသီလတော်မြတ်ကိုသရာကြည်မြူထိမ့်သိမ့်စောင့်ပြီးကြပါကုန်၏ဣဒံသောဘုံဉံနိဗ္ဗာန်တံยิสะยอโหตุอีกุตังอีสิรณังอภยาญาติโอนาเตวีเอจีตุงตังยัญญามันโตตันติทุกขะนิพพานะตะတရားမြတ်ကြီးကိုတရားမြတ်ကြီးကိုလွယ်ကိုလင်းမြန်အသိဉာဏ်ဖြင့်ရာရာရောက်ကြောင်းအာကောင်းတော်အထောက်အပံ့သည်စင်စက်မတဝေဖြစ်ပါစေတည်းဤကောင်းမှု၏အကျိုးအားကြောင့်တိတော်တို့၏ကိုသောနံအိမ်သောနံကျောင်းသောနံဓမ္မယုံသောနံမြို့သောနံဇွာသောနံသာသနာတော်သောနံအစရှိသောနတ်မြတ်၎င်းနာပေါင်းတို့အား၎င်းနာပေါင်းတို့အား၎င်း31ဘုံ31ဘုံကျင်လည်ကုန်သောကျင်လည်ကုန်သောသုံးဆုံးများစွာသုံးဆုံးများစွာတတဝါတတဝါအနန္တတို့အားအနန္တတို့အားအမြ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 ဘေဝိငါပါကုန်၏မြာရာကျွေမြာရာကျွေကိုရောစိတ်ပါကိုရောစိတ်ပါဈာမဈာမချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေတော်ဖြစ်ကြပါစေတော်ကုသောအမြာအမြာအမြာပါပါရောကြပါကုန်တော်သာကိုယ်တော်အမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကိုယ်တော်အမြအမြအမြယူတော်မူကြပါကုန်တော်သာဓုသာချိန်မှာစ၍ကျမ်းမာထေပေါ့မိဘရောက်အန္တရာယ်